Ok, ဒါဆိုလို့ရှိရင်9နာရီလဲထိုးပြီးဆိုတော့ကျွန်တော်တို့ session လေးစလိုက်ကြပါမယ်။မစခင်ပါလေကျွန်တော်တို့ဒီ TED ကလုပ်တဲ့အခုလိုသင်တန်းကိုပထမဦးဆုံးဒါပထမဦးဆုံးလာ join တဲ့သူတွေရှိတယ်ဆိုလို့ရှိရင်တစ်ချက်လောက်နောက်ထပ် reaction လေးပြပါအောင်ဒါပထမဦးဆုံးပဲအရင်တော့လုပ်ခဲ့တဲ့လုပ်ငန်းစဉ်တွေမှာတစ်ခါမှမ join ဘူးဆိုတဲ့သူဟုတ်ကဲ့ဟုတ်ပြီဒီနေ့မှဒီတစ်ခေါက်မှပဲ join ဖြစ်တဲ့သူတွေရှိတယ်နော်ပထမဆုံးပဲဟုတ်ကဲ့ပါဟုတ်တော်တော်များများတော့ကျွန်တော်တို့အရင်တော့လုပ်ခဲ့တဲ့လုပ်ငန်းစဉ်တွေမှာ join မှုတဲ့သူတွေပါတယ်ပေါ့နော်အခုတစ်ခေါက်မှလာပြီးတော့ join တဲ့ဆရာဆရာမတွေလည်းပါတာကိုတွေ့ရပါတယ်ဆိုတော့ကျေးဇူးအများကြီးတင်ပါတယ်လာ join ပေးတာဆိုတော့အရင်ဆုံးကျွန်မမိတ်ဆက်ပေးချင်ပါတယ်ကျွန်မနာမည်အိမွန်ကျော်ပါteacher empower teacher မြန်မာရဲ့စပြီးတော့တည်ထောင်ကလေးကနေပြီးတော့ပါဝင်လုပ်ကိုင်နေတဲ့သူတယောက်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ရဲ့ session လေးမစခင်မှာTED အကြောင်းလေးအနည်းငယ်မိတ်ဆက်ပေးချင်ပါတယ်တချို့ဆရာဆရာမတွေကလုံးဝအစ်စ်ပေါ့နော်အခုတစ်ခေါက်မှလာပြီးတော့ join မှုတဲ့သူတွေရှိရဲဆိုတော့ကျွန်တော်တို့ဒီ TED မြန်မာက2021ဒီဇင်ဘာလောက်ကနေစပြီးတော့လုပ်ငန်းစဉ်တွေစ run ခဲ့တာပေါ့နော်အခုဆိုရင်တစ်နှစ်ကျော်ကာလဖြစ်သွားပါပြီဆိုတော့ပထမဆုံးစပြီးတော့ကျွန်တော်တို့သင်တန်းစလုပ်တုန်းကတော့ Educational Technology and Cognitive Science Bootcamp for English Language Teacher in Myanmar ဆိုတဲ့ခေါင်းစဉ်လေးနဲ့လုပ်ခဲ့တာဖြစ်ပါတယ်အဓိကတော့အင်္ဂလိပ်စာဆရာဆရာမတွေတက်ရည်ရွယ်ပြီးတော့ဒီပညာကိုအသုံးပြုပြီးတော့ဘယ်လိုမျိုးသင်ကြားရေးတွေအလုပ်လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့သင်တန်းပေးခဲ့တာပေါ့နော်အဲ့ဒါပထမဆုံးကျွန်တော်တို့လုပ်ခဲ့တဲ့ bootcamp လေးပါအဲ့ဒီနောက်မှာတော့အခုဒီနေ့လိုမျိုးသင်တန်းလေးကိုဒုတိယလုပ်ငန်းစဉ်အဖြစ်လုပ်ဖြစ်ပါတယ်အဲ့ဒါကကြတော့ Google Workspace for Education Skills Bootcamp ဆိုပြီးတော့လုပ်ဖြစ်တယ်ပေါ့နော်ဒါအခုတစ်ခေါက်လည်းဒီခေါင်းစဉ်လေးနဲ့ပဲကျွန်တော်တို့နောက်ထပ်တစ်ခေါက်ထပ်လုပ်ဖြစ်တာဖြစ်ပါတယ်ဆိုတော့အဲ့ဒီတစ်ခေါက်တုန်းကလုပ်ခဲ့တုန်းကတော့သင်တန်းပြီးသွားတဲ့အခါမှာကျွန်တော်တို့သင်တန်းကနေပြီးတော့တက်ခဲ့တဲ့ဆရာဆရာမ alumni ဆရာဆရာမတွေပေါ့နော်အဲ့ဆရာဆရာမတွေကအယောက်20ကိုကျွန်တော်တို့ selection ရွေးလိုက်တယ်ပြီးတော့ Google Certified Educator Level 1 စာမေးပွဲဖြေဖို့အတွက်ကိုကျွန်တော်တို့ coaching လေးလုပ်ပေးတယ်ပေါ့နော်ပြီးတော့အဲ့ဆရာဆရာမတွေကိုဆောင်းပွဲဖြေဖို့အတွက်ကူညီပေးတယ်ဆောင်းပွဲဖြေလို့အောင်သွားတဲ့ဆရာဆရာမတွေကိုလည်းကျွန်တော်တို့ကဒီသင်တန်းကြီးexam fee အဲ့ဒါတွေလည်းအထောက်ပံ့ပေးခဲ့တယ်ပေါ့နော်အဲ့ဒီနောက်မှာနောက်ထပ်လုပ်ဖြစ်ခဲ့တဲ့ bootcamp လေးတစ်ခုကကြတော့ leadership the 4C and educational technology training for teachers ဆိုပြီးတော့နောက်ထပ်ခေါင်းစဉ်လေးတစ်ခုလုပ်ဖြစ်ပါတယ်အဓိကတော့ 4C ကိုအဓိကရည်ရွယ်တယ်ပေါ့နော် communication collaboration creativity နဲ့ critical thinking အဲ့ဒီ 4C ကိုကျွန်တော်တို့နည်းပညာရေးနဲ့ဘယ်လိုမျိုးပေါင်းစပ်ပြီးတော့သင်ကြားရေးမှာအလုပ်လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့လုပ်ခဲ့တာပါအဲ့ဒါလေးပြီးတော့ကျွန်တော်တို့နောက်ဆုံးကျန်ခဲ့တဲ့တစ်ခေါက်ကလုပ်ခဲ့ဖြစ်တဲ့နောက်ဆုံးလုပ်ငန်းစဉ်ကကြတော့ChatGPT အကြောင်းဖြစ်ပါတယ်ဒီနှစ်2023ကကြတော့ AI ခေတ်ဆိုပြီးတော့အားလုံးပြောနေကြတာပေါ့နော်ဆိုတော့ဆရာဆရာမတွေကြားထဲမှာလည်းအဲ့ဒီဟာအရန်ကို popular ဖြစ်နေတာဖြစ်တဲ့အတွက်ဆရာစီသူရနေပြီးတော့ဥဆောင်ပြီးတော့အဲ့ဒီ workshop လေးလုပ်ဖြစ်ပါတယ် ChatGPT ကိုအသုံးပြုပြီးတော့သင်ကြားရေးမှာကျွန်တော်တို့ဘယ်လိုမျိုးအသုံးချမလဲဒီဟာတွေရဲ့ဆိုးကျိုးတွေကောင်းကျိုးတွေအဲ့ဒါတွေကတော့ဘာတွေဖြစ်မလဲဆိုတာနဲ့ပတ်သက်ပြီးတော့မျှဝေပေးခဲ့တာရှိပါတယ်ကျန်ခဲ့တဲ့တစ်ခေါက်ကလုပ်ခဲ့တဲ့နောက်ဆုံးလုပ်ငန်းစဉ်ပေါ့နော်ဆိုတော့ဒီနေ့ရဲ့လုပ်ငန်းစဉ်ကတော့ဒီနေ့စတဲ့ bootcamp လေးကကြတော့ EvidenceBased Teaching Practice and Google Workspace for Education ဆိုတဲ့ခေါင်းစဉ်လေးနဲ့လုပ်ဖြစ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်အရင်တစ်ခေါက်ကလည်း Google Workspace for Education ဆိုတဲ့ခေါင်းစဉ်လေးနဲ့လုပ်ဖြစ်တယ်ဒါပေမဲ့ဒီတစ်ခေါက်ကကြတော့ Google Tools တွေကိုအသုံးပြုတာရယ် plus နောက်တစ်ခုကကြတော့ Teaching Practice တွေထဲမှာEvidenceBased အခြေခံပြီးတော့practice တွေနဲ့ပတ်သက်ပြီးတော့ကျမတို့ကြားထဲမှာစကားပြောဖြစ်ခဲ့ကြတဲ့အရာတွေရှိတယ်ပုံမှန် learning style လိုဟာမျိုးတွေပြီးတော့ learning ကလွယ်ကူတယ်လို့ပြောကြတဲ့အချက်မျိုးတွေတို့အုံနောက်ရဲ့အလုံးလုံးပုံတွေပေါ့နော်left brain right brain ရှိတယ်ဆိုပြီးတော့ပြောကြတဲ့အချက်တွေရှိတယ်ဆိုတော့အဲ့ဒါကြီးနဲ့ပတ်သက်ပြီးတော့ဒီ research လုပ်ထားတဲ့သူတွေကဘယ်လိုမျိုးသူတို့ research လုပ်ပြီးတဲ့နောက်မှာဘယ်လိုမျိုးရလဒ်တွေရခဲ့လဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ဖော်ပြထားတာရှိတယ်ပေါ့နော်အဲ့ဒါတွေကိုမျှဝေပေးဖို့ဆိုပြီးတော့ကျွန်တော်တို့ရည်ရွယ်တယ်ပေါ့နော်ဆိုတော့ခေါင်းစဉ်လေးနှစ်ခုဖြစ်သွားပါတယ်ဆိုတော့ဒီတစ်ခေါက်ရဲ့ bootcamp ကတော့ဒီမှာလာတက်တဲ့ဆရာဆရာမတို့အားလုံးသိထားပြီးသားအတိုင်းပဲကျွန်တော်တို့ session လေးကတော့နှစ်ပိုင်းလိုမျိုးလေးဖြစ်နေလိမ့်မယ်ဆိုတော့ဒီတစ်ပတ်မှာကျတော့ကျွန်တော်3ပတ်တာအချိန်ကာလယူထားပြီးတော့ဒီတစ်ပတ်မှာတော့ကျွန်တော်တို့ synchronous Zoom ကနေပြီးတော့ direct တက်ရတဲ့ session လေးပါပါမယ်ခုနကပြောခဲ့တဲ့ဒီ learning style တို့ဒီ brain ရဲ့အလုပ်လုပ်ပုံတို့ပြီးတော့ learning ကသင်ယူရတာလွယ်တယ်ဆိုတဲ့အကြောင်းအဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ရုံတန်းစကားပြောခဲ့တဲ့အချက်တွေနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာဆရာဆရာမတွေကဒီတစ်ပတ်အတွင်းမှာလာပြီးတော့မျှဝေပေးမှာပေါ့နော်ကျွန်တော်တောက်ကြစနေတနင်္ဂနွေနေ့တိုင်းညနေ9:00နာရီဆိုလို့ရှိရင်ကျွန်တော် session လေးစပါမယ်ဒါလေးကတော့ live session အနေနဲ့လာ join ပေးရမှာပါအဲ့ဒါပြီးတော့ကျန်တဲ့နှစ်ပတ်မှာကျတော့ကျွန်တော်တို့ live session တော့မဟုတ်တော့ဘူး
ဆရာတို့ဆရာမတို့ကိုသက်ဆိုင်ရာ Google Classroom တွေထဲမှာထည့်ပေးပြီးတော့ကျွန်တော် tutorial တွေကိုလှမ်းပြီးတော့ပို့ပေးမယ်ပေါ့နော်ဆိုတော့ဗီဒီယိုတွေကြည့်မယ်ဗီဒီယိုတွေကြည့်ပြီးွားပြီဆိုရင်အဲ့ဗီဒီယိုနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကို tutorial အနေနဲ့hands on လေ့ကျင့်အလုပ်လုပ်ရမယ့်ဟာတွေပါတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေက interaction အဲ့လို interactive ဖြစ်တဲ့practice တွေပါမယ်ဆိုတော့အဲ့ဒါလေးတွေအလုပ်လုပ်ပေးရမယ်ဒါပေမဲ့ကျမတို့ ਨੇ ကိုယ့်ဘာသာကို asynchronous အနေနဲ့ကိုယ့်ဘာသာကို self study ပုံစံမျိုးအလုပ်လုပ်ရတယ်ဆိုပေမဲ့တချို့ဆရာဆရာမတွေကဒီဟာနဲ့ပတ်သက်ပြီးတော့မရင်းနှီးတာတွေမေးခွန်းတွေအလုပ်လုပ်ရတာခက်ခဲနေရတွေလည်းရှိနေနိုင်တယ်ပေါ့နော်ဆိုတော့အားအကြောင်းမလို့ကျမတို့ကနောက်အပတ်တွေမှာဆိုလို့ရှိရင်စနေတနင်္ဂနွေနေ့တိုင်းမှာ Q&A session လေးအနေနဲ့ထားပါမယ်ဆိုတော့ညနေ9:00 နာရီကနေ6:00 နာရီခွဲအတွင်းပဲအဲ့ဒီအချိန်တွေမှာ Zoom လေးဖွင့်ထားမယ်တကယ်လို့အခက်အခဲရှိတယ်မေးခွန်းတွေရှိတယ်အဲ့ဒါဆိုလို့ရှိရင်ဆွေးနွေးချင်တာတစ်ခုရှိတယ်ဆိုလို့ရှိရင် Q&A session မှာလာ join ပြီးတော့မေးခွန်းမေးမြန်းလို့ရပါတယ်ဆိုတော့အပတ်စဉ်အဲ့ Google Tools တွေနဲ့ပတ်သက်ပြီးတော့အလုပ်လုပ်မှာဖြစ်တယ်ဆိုတော့ Google Tools တစ်ခုပြီးသွားတိုင်းမှာ digital passport လေးလည်းရမယ်ပေါ့နော်ခါကြလို့ရှိရင်အဲ့ digital passport လေးလိုချင်တယ်ဒါပေမဲ့ဘယ်လိုမျိုးအလုပ်လုပ်ရမလဲမသိဘူးအခက်အခဲတွေရှိနေတယ်ဆိုလို့ရှိရင်မပူပါနဲ့ကျွန်တော်တို့ Q&A session မှာဝင်ပြီးတော့ကူညီကြပါမယ်ပေါ့နော်ပြီးတော့ဒီနေ့ရဲ့ bootcamp လေးကိုဒီတစ်ခါရဲ့ bootcamp လေးကိုလာjoin တဲ့သူဆရာဆရာမအယောက်400ကျော်ကျွန်တော်တို့ရခဲ့တယ်အဲ့ဒီ400ကျော်ထဲမှာထုတ်မလောက်ကအရင်တုန်းကကျွန်တော်တို့လုပ်ခဲ့ပို့တဲ့ဒီလိုမျိုးခေါင်းစဉ်နဲ့အလားတူတူတဲ့ Google Workspace for Education ဆိုတဲ့ bootcamp မှာလာတက်ပြီးဆရာဆရာမတွေလည်းပါတယ်ပေါ့နော်ဆိုတော့အဲ့ဆရာဆရာမတွေကလည်းတွေ့ကြုံခဲ့ရတဲ့အတွေ့အကြုံတွေသုံးခဲ့ပို့တဲ့ tools တွေအဲ့ဒါတွေနဲ့ပတ်သက်ပြီးတော့မျှဝေပေးလို့ရပါတယ်နောက်ရက်ဒီမှာဆိုတော့ဟုတ်ကဲ့ဒါဆိုရင်ဒီနေ့ session လေးစလိုက်ပါမယ်ဆိုတော့ဒီနေ့ session လေးကတော့ဒီ Keynote Education ကနေပြီးတော့Google Certified Innovator ဖြစ်တဲ့ဆရာမ Christina ကိုဖိတ်ခေါ်ထားတယ်ပေါ့နော်ဆရာမ Christina ကကြတော့ Keynote speech လေးဒီနေ့ပြောပေးမှာဖြစ်ပါတယ်ဆိုတော့ဆရာမနဲ့ပတ်သက်ပြီးတော့မိတ်ဆက်ပေးဖို့အတွက်ကျွန်တော်တို့ TED မြန်မာရဲ့ founder ဆရာစီသူဝေကိုအချိန်လွှဲလိုက်ပါမယ်ဆရာနေပဲဆရာမ Christina ကိုတစ်ချက်လောက်မိတ်ဆက်ပေးပါအောင်ပြီးတော့ဆရာမ Christina ရဲ့စကားပြောအစီအစဉ်မှာလည်းဆရာကဘာသာဝင်ပြီးတော့ပြန်ပြီးမယ်ပေါ့နော်ဟုတ်ကဲ့ပါဆရာအချိန်လေးပြပေးလိုက်ပါနော်ဟုတ်ကဲ့ပါဆရာမများအားလုံးကျွန်တော်တို့ရဲ့ဒီဒါဒုတိယမြောက်လို့လည်းပြောလို့ရတယ်ပေါ့နော်ဒါပေမဲ့လည်းပထမတုန်းကလုပ်ခဲ့တဲ့ bootcamp တွေတော့တိတ်မတူဘူးပေါ့နော်ပထမတော့လုပ်ခဲ့တဲ့ bootcamp ကြတော့ Google Workspace ဒီလိုမျိုး tools တွေတက်ပဲသင်တန်းပေးခဲ့တာပေါ့နော်ဒါပေမဲ့ဒီတစ်ခါကျတော့ဒီ evidence-based teaching practice section ဒီပထမတစ်ပတ်ပါသေးတယ်ပေါ့နော်အဲ့တော့ပထမ bootcamp မှာ join ခဲ့တဲ့ဆရာဆရာမတွေရောအခုကျွန်တော်တို့ဒီတက်ရှိ bootcamp မှာ join နေတဲ့ဆရာဆရာမတွေရောကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ရဲ့ bootcamp ကို join ပေးရတဲ့အတွက်ကြောင့်မလို့ဒီပထမနေ့မှာတော့ဆရာမ Christina ဒီဆရာမ teacher emo ကြော်ပြောသွားလို့ပဲပေါ့နော်ဆရာမ Christina Keynote speak ပြောမယ်ပြီးရင်ကျွန်တော်တို့ Google Classroom မှာ assignment တွေဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့နည်းနည်းပြောပြမယ်ပေါ့နော်ဒုတိယနေ့နဲ့တတိယနေ့ကတော့ကျွန်တော်တို့ဆန္ဒ evidence-based teaching practice တွေဖြစ်တဲ့ learning style တို့left brain right brain myth တို့ပြီးရင်နောက်ပြီးကြတော့ learning can be easy တို့ဒီကထားပြီးပြောပြတော့မှာဖြစ်တယ်ပေါ့နော်အဲ့တော့ဒါဆရာမ Christina ကတော့Keynote Education CIC UK ဖြစ်ပါတယ်ပြီးတော့ဆရာမကKeynote Education CIC ရဲ့ Digital Learning Head လည်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဆရာမကိုကျွန်တော်ဖိတ်ခေါ်လိုက်ပါမယ်Hi Christina Hello thank you so much for joining us Thank you for the introduction and thank you so much for having me here Yes please go ahead yes I think you are on mute. Oh, sure. There you go. Yes, it's first time Zoom. Thank you so much for having me. I'm very excited to be here today, and I'm looking forward to diving into evidence-based teaching practices and Google Workspace for Education. ဆရာမဒီကျွန်တော်တို့ဒီဟိုလာပြီးတော့ပြောပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ပေါ့နော်ပြီးတော့ဆရာတို့ဆရာမတို့လည်းဒီသင်တန်းမှာတက်ရောက်ပေးရတဲ့ကျေးဇူးတင်ပါတယ်ပြီးတော့ဆရာမဒီနေ့ပြောပြပေးတဲ့အကြောင်းကတော့ဒီ Google Workspace ပေါ့နော် Google 2 နဲ့ပတ်သက်ပြီးတော့evidence-based teaching ပေါ့နော်သူတေသနာကိုအခြေပြုထားတဲ့teaching practice တွေအကြောင်းအဓိကထားပြီးတော့ပြောသွားမှာဖြစ်တယ်ပေါ့နော် Google 2 နဲ့ပတ်သက်ပြီးတော့ဆက်နေပြီးတော့ပြောသွားမှာဖြစ်ပါတယ် Is my screen sharing at the same time just to make sure?
Yes, but the screens at the moment I see is the topic evidence-based teaching practice and oh, there we go. Yes. Perfect. Okay. Yeah. So before we get started, my name is Christina Herzig. I'm an educator with more than 14 years of experience in international education. I'm the head of digital learning at Canopy Education, and I look after Workspace Skills. I'm a Google certified innovator, coach, and trainer. Canopy Education is a community interest company that was created to benefit the educational community. Our team has a wealth of experience across all sectors of education, from primary through to international. We are all current or former educators, which means we have a deep understanding of the challenges and opportunities that exist in the education sector. We are excited to continue our partnership with Teachers Empower Teachers. ဆရာမကသူဒီအကြောင်းအရာကိုစပြီးတော့မပြောခင်မှာသူနာမည်ကိုမိတ်ဆက်ပေးခြင်းနဲ့ပေါ့နော်သူနာမည်ကတော့ဆရာမ Christina Herzig ပေါ့နော်ပြီးတော့ဆရာမကဒီဆရာမအနေနဲ့လုပ်ခဲ့တဲ့ international education မှာပေါ့နော်ဆရာမအနေနဲ့လုပ်ခဲ့တဲ့အတွေ့အကြုံက14နှစ်ကျော်ရှိတယ်ပြီးတော့ဆရာမကအခုလက်ရှိမှာကျွန်တော်တို့ဒီ Canopy Education ရဲ့ digital learning head လည်းဖြစ်တယ်ပေါ့နော်ပြီးရင်ဆရာမကသူကိုယ်တိုင်ကလည်း Google Certified Innovator ရောပြီးတော့နောက်ပြီးတော့ coach trainer လည်းဖြစ်တယ်ပြီးတော့ဆရာမအဓိကတာဝန်ယူထားတဲ့အပိုင်းကတော့ဒီလက်ရှိကျွန်တော်တို့ Google မှာအဓိကထားပြီးတော့ပြောမဲ့ Workspace Skills ရဲ့အပိုင်းကိုတာဝန်ယူထားတာဖြစ်တယ်ပေါ့နော်ပြီးတော့ Canopy Education ကကြတော့ဒီ community interest company ပေါ့နော်ဒီဆရာမဒီ community ကိုအခြေခံထားတဲ့ company ပြီးတော့အဓိကအားဖြင့်တော့ဒီပညာရေး community ကိုအကျိုးပြုဖို့အတွက်ဖန်တီးထားတဲ့ company တစ်ခုဖြစ်တယ်ပေါ့နော်သူတို့ Canopy Education ကကြတော့ပြီးတော့သူတို့ဒီ Canopy Education မှာပါဝင်တဲ့ team member တွေကကြတော့အတွေ့အကြုံအများကြီးရှိတယ်ပေါ့နော်ပညာရေး sector နဲ့ပညာရေး sector အထူးသဖြင့် primary education မူလတန်း education ကနေပြီးတော့ international education ဒီအတွေ့အကြုံအများကြီးရှိတယ်ပေါ့နော်သူတို့ team အကုန်လုံးကအရင်တော့ဆရာမလုပ်ခဲ့တဲ့သူတွေဆရာမအဖြစ်နဲ့လုပ်ခဲ့တဲ့သူတွေရှိတယ်ခုလက်ရှိမှာလည်းဆရာမအဖြစ်နဲ့လုပ်ခဲ့တဲ့သူတွေရှိတယ်ပေါ့နော်အဲအကြောင်းမလို့သူတို့ကဒီလက်ရှိ education sector မှာရှိနေတဲ့အခွင့်အလမ်းတွေပြီးတော့စိန်ခေါ်မှုတွေနဲ့ပတ်သက်ပြီးတော့သူတို့ကဒီကောင်းကောင်းနားလည်သဘောပေါက်ထားရဆိုတော့ကျွန်တော်ဆက်မှပြတာဖြစ်ပါတယ်ပြီးတော့ဒီကျွန်တော်တို့ဒီနဲ့Canopy နဲ့ partnership လုပ်တဲ့သူလည်းသူ excited ဖြစ်တယ်ပေါ့နော်ဒီနဲ့သူလည်းပြောသွားတာဖြစ်ပါတယ် yes All right. So we're here today to talk about evidence-based teaching practices. Evidence-based teaching practices are defined as instructional approaches that are informed by research and data that have proven to be successful in improving student outcomes. Evidence-based teaching practices include practices such as adaptive teaching, which is commonly known as differentiated instruction, incorporating formative assessments, student-centered learning, and providing feedback. By understanding and utilizing evidence-based teaching practices, teachers can create effective learning environments that help to ensure the success of all of their students. Thank you. ဒီကျွန်တော်ဆက်ပြီးတော့ဘာသာပြန်ပြခင်ပေါ့နော်ကျွန်တော်တို့ဒီမှာအရင်တော့တက်ခဲ့တဲ့ session မှာဆိုသိနေမှာပေါ့နော်ဘာလို့ကျွန်တော်တို့ဘာသာပြန်ပြဖို့လိုလဲဆိုတော့ကြတော့ဒီမှာက English level ကကြတော့မျိုးရှိရပေါ့နော်သူ့ session မှာရကြတော့ဘာသာပြန်ပြဖို့မလိုအပ်ဘူးသူ့ session မှာရကြတော့ဘာသာပြန်ပြဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဘာသာပြန်ပြဖို့မလိုအပ်တဲ့ session မှာတွေကလည်းကျွန်တော်တို့ဒီဘာသာပြန်ပြဖို့လိုအပ်တဲ့ session မှာတွေအတွက်ဒါကျွန်တော်တို့စကားပြန်လုပ်ပေးတာပေါ့နော်အဲ့ဒါလေးကိုတော့ဆက်တော့ဒီပေးချင်ပါတယ်ဆရာမဆောင်ပြောတော့တာကြတော့သူဒီနေ့ပြပြသွားမှာတော့ evidence-based teaching practice တွေကြောင့်ပြောသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ evidence-based teaching practice ဆိုတာဘာကိုပြောရလဲဆိုတော့ instructional approach ပေါ့နော်ဒီတင်ကြားမှုချင်းကပ်တင်ကြားရေးဆိုင်ရာချင်းကပ်မှုတွေအဲ့တင်ကြားရေးဆိုင်ရာချင်းကပ်မှုတွေကဒီသူသေသနာအရာပြီးရင် data တွေအရာတက်တည်ကျောင်းသားတွေရဲ့ဒီရလဒ်ကိုကောင်းမွန်အောင်လုပ်ပေးတဲ့နေရာမှာအောင်မြင်နေဆိုပြီးတော့တက်တည်ရှိတာပြီးသားသူသေသနာ data တွေပေါ့အခြေခံတဲ့ instructional approach တွေဖြစ်တယ်ပေါ့နော် evidence-based teaching practice တွေကကြတော့ evidence-based teaching practice မှာဘယ်လိုပါလဲဆိုဘာတွေပါလဲဆိုရင်ဥပမာအဖြစ်adaptive teaching လို့ခေါ်တဲ့ဒီကျောင်းသားတွေပေါ်လာရုံးကြီးတွေဖြစ်အောင်ပေးတဲ့ instruction ပုံစံမျိုးပေါ့နော်သင်ကြားမှုပုံစံမျိုးပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ formative assessment ဆိုရင်ဒီစာသင်ခန်းထဲမှာ quiz တွေတမတ်တန် multiple choice တွေလုပ်ခိုင်းတာပုံစံမျိုးပြီးရင်စာသင်ခန်းစာတစ်ခုသင်ထားပြီးတဲ့အခါမှာဆိုရင်လည်း
နာသင်ခန်းစာနားလည်လာမယ်လားပုံမှာဒီမေကွန်းတိုလေးတွေနဲ့ပြန်ပြီးတော့စစ်တဲ့ပုံစံမျိုးပေါ့နော်အဲ့လို formative assessment တွေပါတယ်ပြီးတော့ student-centered learning ပေါ့နော်ကျောင်းသားဗဟိုပြုသင်ကြားလေ့လာရေးသင်ကြားရေးစနစ်လည်းပါတယ်ပြီးတော့နောက်ဆုံးမှာကတော့ feedback ပေါ့နော်ကျောင်းသားကို feedback ပေးတဲ့ဟာလည်းပါတယ်ပေါ့နော်အဲ့တော့၄မျိုးကိုဆရာမအဓိကထားပြတော့မှာဖြစ်ပါတယ် adaptive teaching ရဲ့ formative assessment ရဲ့ student-centered learning ရဲ့ပြီးရင် feedback ပေးတဲ့အကြောင်းရဲ့ပေါ့နော်ပြီးတော့ကျွန်တော်ပြောတော့တာကြတော့ဒီ evidence-based teaching practice တွေအကုန်လုံးကိုနားလည်ခြင်းအပြင်အသုံးချခြင်းအပြင်ဆရာတွေကအကြောင်းသားတွေဒီအောင်မြင်မှုကိုခေါ်ဆောင်ပေးနိုင်တဲ့ဒီ learning environment တွေပေါ့နော် effective အချိန်အကျိုးရှိဖြစ်နိုင်တဲ့ learning environment တွေကိုဖန်တီးပေးနိုင်တယ်ပြောတော့တာဖြစ်ပါတယ် yes All right. So Google Workspace for Education is a collection of tools and applications specifically designed to help teachers organize and assess student learning activities and can be used to create engaging and interactive lessons. Google Workspace for Education includes tools such as Google Classroom, Google Docs, Google Slides, Google Forms, and Google Meet. With these tools, teachers can easily assign tasks and track student progress on projects. ပြီးတော့ဒီဆင်မကအခုလက်ရှိဒုတိယပြောသွားမယ့်အကြောင်းအရာ Google Workspace for Education ပေါ့နော်ပထမကတော့ evidence-based teaching practice အကြောင်းပြောသွားတာဖြစ်တယ်အခုကကျတော့ Google Workspace for Education ကဘာတွေပါလဲဆိုကြတော့ဒါအရင် Google က join တဲ့ဆရာမတွေပြီးသားဖြစ်မှာပေါ့နော်ဒီ tools တွေပါတယ်အဲ့ tools တွေ application တွေပေါ့နော်လက်ရှိ tools တွေပါတယ် application တွေပါတယ်အဲ့ tools တွေ application တွေကဆရာတွေကိုဒီကျောင်းသားတွေအတွက် learning activity တွေလုပ်ဖို့အတွက်ပေါ့နော်ကောင်းကောင်းမွန် organize ဖြစ်နိုင်အောင်ဖန်တီးပေးထားတာပေါ့နော်နောက်တစ်ခုကကြတော့ကျောင်းသားတွေရဲ့ learning activity တွေကိုလည်းကောင်းကောင်း access လုပ်လို့ရအောင်ပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ဒီကျောင်းသားတွေကိုပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့ engaging နဲ့ interactive ပေါ့နော်ကျောင်းသားတွေကိုယ်တိုင်ပါဝင်တဲ့သင်ခန်းစာတွေဖန်တီးဖို့အတွက်ဖန်တီးပေးထားတာပေါ့နော်အဲ့ဒီ tools တွေအကုန်လုံးကိုကြတော့ Google Workspace for Education 2လို့ခေါ်တယ်ပေါ့နော်Google Workspace for Education 2မှာကြတော့ဆရာတို့တော်တော်များများသိပြီးသားပါပဲ Google Classroom တို့ Google Doc တို့ Google Site တို့ Google Found တို့ Google Meet တို့ပါတယ်ပေါ့နော်အဲ့ဒီ tools တွေကိုအသုံးပြုခြင်းအပြင်ဆရာမတွေကကျောင်းသားတွေကို assignment တွေပေးလို့ရတယ်ပြီးတော့ကျောင်းသားတွေရဲ့ total လာမှုတွေပေါ့နော် project တွေမှာ total လာမှုတွေကို track လုပ်လို့ရတယ်ပေါ့နော်track လုပ်လို့ရတယ်ပေါ့နော် yes Google Workspace for Education can be used to support evidence-based teaching practices such as adaptive teaching, student-centered learning, providing feedback, and formative assessment. Teachers can use tools like Google Docs, Sheets, Forms, Slides, and Meet to create and deliver differentiated instruction, as well as provide feedback. Google Classroom can be used to create a student-centered learning environment. Google Forms can be used to administer formative assessments and collect student input. In a minute, we'll take a closer look at these practices and how Google Workspace for Education tools can support these evidence-based teaching practices. Thank you. ပြီးတော့ဒီ Google Workspace for Education 2တွေကဒီဆရာမပြောသွားတဲ့ evidence-based teaching practice တွေပေါ့နော် adaptive learning adaptive teaching တို့ပြီးတော့ student-centered learning တို့ providing feedback တို့ပြီးတော့ formative assessment တွေအဲ့ဒီ evidence-based teaching practice တွေကိုဒီ support ပေါ့နော်ထောက်ခံပြီးတော့အသုံးပြုတဲ့နေရာမှာGoogle Workspace for Education ကိုကောင်းကောင်းသုံးချလို့ရတယ်ပြီးတော့ဆရာမတွေကဘယ်လို tools တွေသုံးလို့ရလဲဆိုကြတော့ Google Doc တို့ Google Sheet တို့ Found တို့ Slide တို့ Meet တွေကိုသုံးပြီးတော့ဒီကျောင်းသားတွေမှာ differentiated instruction ဆိုရင်ဒီကျောင်းသားရဲ့တင်းလျော်မဲ့အချိန်ကိုမှ Google Meet မှာပြန်ပြီးတော့ကျောင်းသားကိုပြန်ပြီးတော့တည်တံ့အချိန်ပေးပြီးတော့ဆွေးနွေးတဲ့ပုံစံမျိုးတို့ဒါမှမဟုတ်ကျောင်းသားတို့တည်တံ့ပေါ့နော်အဲ့လိုမျိုးအခုရဲ့ကျောင်းသားရဲ့ level အလိုက်ပေါ့နော်တည်တံ့ material ဖန်တီးပေးတဲ့ပုံစံမျိုးလို့ပေါ့နော်အဲ့ဒီလိုမျိုး differentiated instruction တွေအကုန်လုံးကိုGoogle Tools တွေကိုအသုံးပြုပြီးတော့ဖန်တီးပြီးလို့ရတယ်ပြီးတော့ဒီ feedback လည်းပေးလို့ရတယ်ပေါ့နော် Google Tools တွေကိုအသုံးပြုပြီးတော့ဥပမာပေးရမယ်ဆိုရင် Google Classroom ဆိုရင်ဒါကျောင်းသားတွေဗဟိုပြုပြီးတော့သင်ကြားတဲ့ environment တစ်ခုအနေနဲ့ဖန်တီးလို့ရတယ် Google Classroom နောက်တစ်ခုကကြတော့ Google Found ကိုကြတော့ formative assessment ပေါ့နော်တမက်တန်လေးတွေ multiple choice တွေမေးခွန်းတိုလေးတွေဖြည့်ခိုင်းလို့ရတယ် formative assessment လုပ်ခိုင်းလို့ရတယ်ပေါ့နော်ပြီးတော့ကျောင်းသားတွေရဲ့အဖြေကိုလည်းဒါ collect လုပ်လို့ရတယ်ပေါ့နော်ဒီဆက်ပြီးတော့ဆရာမကဒီ evidence-based practice တွေအကြောင်းကို Google Tools တွေကဘယ်လိုမျိုးထောက်ပံ့ပေးနိုင်လဲပေါ့နော်အဲ့ဒီအကြောင်းဆရာမဆက်ပြီးပြပြပေးသွားမှာဖြစ်ပါတယ် yes Adaptive teaching. Adaptive teaching or differentiated instruction is an essential part of evidence-based instruction as it allows teachers to tailor instruction to meet the individual needs of each student. By using differentiated instruction, teachers can ensure that every student in their classroom is challenged appropriately
engaged, and motivated to learn. Google Workspace for Education offers several tools that can be used to support adaptive teaching. Google Classroom allows teachers to create assignments that are tailored to the individual needs of each student. Teachers can assign different tasks or activities to different students depending on their ability or interests. They can also use Google Classroom to provide personalized feedback to each student, helping them to improve their work and achieve their learning goals. Google Forms can be used to create pre-assessments or surveys to gather information about students' prior knowledge, interests, and learning preferences. This information can help teachers to differentiate their instruction and design learning experiences that are tailored to the individual needs of their students. Google Docs and Google Slides can be used to provide students with different levels of challenge. Teachers can create different versions of the same assignment with varying levels of complexity, allowing each student to work at their own pace and ability. Google Meet can be used for small group or one-on-one instruction. Teachers can use Google Meet to provide additional support or enrichment to students who need it. They can also use it to check in with students, provide feedback, and monitor progress. So adaptive teaching is an important part of evidence-based instruction, and there are a number of Google Workspace for Education tools that can support adaptive teaching and allow teachers to tailor their instruction to meet the individual needs of each student and can ensure that every student in their classroom is challenged appropriately, engaged, and motivated to learn. Thank you. Sema sabiro Google Workspace for Education tools တွေနဲ့ဆက်ပြီးပြပြပေးရနေရမှာပထမအဆုံးပြောတော့တာကျတော့ adaptive teaching ပေါ့နော် adaptive teaching ကကြတော့ဒီဆောင်းပြောတဲ့ evidence-based instruction တွေရဲ့အရေးကြီးတဲ့အစိပ်ပိုင်းတစ်ခုပေါ့နော်အဲ့ဒါကဘာကိုပြောလဲဆိုတော့ဒါ individual needs ဆိုကျောင်းသားတစ်ယောက်ချင်းစီရဲ့လိုအပ်တဲ့အချက်ပေါ်မူတည်ပြီးတော့ instruction ပေါ့နော်သင်ကြားမှုကိုတည်လာပေါ့နော်သူ့ရဲ့ကိုက်ညီတဲ့သင်ကြားမှုပေါ့နော်ဥပမာဒီကျောင်းသားကအရန်ကိုမြန်ဆန်လေ့လာနိုင်တယ်ဆိုရင်ဒါသူ့ကိုinstruction ပေးတဲ့ပုံစံတစ်မျိုးပေါ့နော်ဒါမှမဟုတ်ရင်ဒီ slow learner ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးကျောင်းသားတွေကချူကျောင်းသားတွေဆိုရင်တိတ်မလိုက်နိုင်တဲ့ကျောင်းသားရှိမယ်ပေါ့နော်အဲ့လိုမျိုးဆို instruction ပေးတဲ့နေရာမှာတစ်မျိုးသုံးတဲ့ဟာမျိုး adaptive teaching ပေါ့နော်အဲ့ဒီ adaptive teaching ကိုသုံးချခြင်းအပြင်ဆရာတွေကကျောင်းသားတွေကိုသူတို့စာသင်ခန်းထဲမှာကောင်းကောင်းဒီလေ့လာရလားပြီးရင်ကျောင်းသားတွေကိုကောင်းကောင်းဒီတိုးတက်ဖို့အတွက်ပေါ့နော် challenge တွေပေးရလားပေါ့နော်ပြီးတော့ကျောင်းသားတွေကဒီတက်ကြနဲ့လေ့လာဖို့အတွက်လေ့လာရလားပေါ့နော်အဲ့လိုမျိုးအခြေအနေတွေကိုလေ့လာနိုင်အောင်ပေါ့နော်အဲ့လိုမျိုးအခြေအနေတွေကိုဆရာတွေကဖန်တီးပေးလို့ရတာပေါ့နော် differentiated instruction ကိုသုံးပြီးတော့အဲ့ Google Workspace for Education 2တွေမှာကျတော့ tools တွေအများကြီးရှိတယ်အဲ့ tools တွေကဒီ differentiated ဆောင်းပြောတဲ့ adaptive teaching ပေါ့နော် differentiated instruction ကိုထောက်ပံ့ပေးလို့ရတဲ့ tools တွေအများကြီးရှိတယ်ပေါ့နော်အဲ့ tools တွေထဲမှာဆရာမဆက်ပြောပေးတော့တာကျတော့ example တွေကိုပြောပြပေးတော့တာပေါ့နော်ဥပမာအဖြစ်ပထမဆုံးပြောပြတာဆိုရင်ဘယ်ဘက်ကဟာ Google Classroom ဆိုရင်ဆရာက assignment တွေဖန်တီးလို့ရတယ်ကျောင်းသားတွေရဲ့လိုအပ်တဲ့ level ပေါ်မူတည်ပြီးတော့ပေါ့နော်လိုအပ်တဲ့အခြေအနေပေါ်မူတည်ပြီးတော့ assignment တွေဖန်တီးပေးလို့ရတယ်ပြီးရင်ဆရာကဒီမတူညီတဲ့ကျောင်းသားတွေကိုမတူညီတဲ့ assignment တွေပေးလို့ရတယ်ပေါ့နော်ဥပမာအဖြစ်ကျောင်းသား9ယောက်ကိုဒီ assignment ပေးခြင်းနဲ့ classroom တစ်ခုထဲမှာတောင်မှမတူညီတဲ့ကျောင်းသားတွေကိုမတူညီတဲ့ assignment တွေတည်တံ့ဖန်တီးပေးလို့ရတယ်ပေါ့နော်သူတို့ရဲ့ဒီလောက်ဆောင်နိုင်မှု level ပေါ်မူတည်ပြီးတော့သူတို့ရဲ့လောက်ဆောင်နိုင်မှုသူတို့ရဲ့စိတ်ဝင်စားမှုပေါ်မူတည်ပြီးတော့အဲ့လို assignment တွေဖန်တီးပေးလို့ရတယ်ပေါ့နော်ပြီးတော့ Google Classroom ကိုကြတော့ personalized feedback ပေါ့နော်ကျောင်းသားတွေကို Google Classroom ကနေတစ်ဆင့် email ပို့လို့ရတယ်ပြီးရင်ကျောင်းသားတွေကို privately comment ပေးလို့ရတယ်ပေါ့နော် personalized ဖြစ်တဲ့ feedback တွေပေးလို့ရတယ်ပြီးတော့နောက်တစ်ခုကကြတော့ကျောင်းသားတွေကိုသူတို့ရဲ့ဒီ learning goals တွေအောင်မြင်အောင်ပေါ့နော်Google Classroom နဲ့တစ်ဆင့်ပြီးတော့သူတို့ရဲ့တိုးတက်လာမှုကိုဖြစ်ပေါ်စေအောင် Google Classroom နဲ့တစ်ဆင့်ဖန်တီးပေးလို့ရတယ်ပေါ့နော်နောက်တစ်ချက်ကကြတော့ Google Form ကြောင့်ပြောတာ Google Form ကတော့ပုံမှန်အဖြစ်တော့ဒီ assessment တွေပေါ့နော်သင်ခန်းစာတစ်ခုသင်တော့မယ်ဆိုရင်အရင်တော့က prior knowledge ကိုပြန်ခေါ်တာပေါ့နော်အရင်တော့ကသိခဲ့တဲ့ဒီသင်ခန်းစာနဲ့ဆက်တဲ့သိခဲ့တဲ့ knowledge ကိုပြန်ခေါ်ပြီးတော့စစ်တဲ့အခါမျိုးတွေဆိုရင်pre-assessment လုပ်တဲ့ဟာမျိုးတွေရှိတယ်ပြီးတော့ကျောင်းသားရဲ့ level ကိုသိကျင်တဲ့အခါမျိုးဆိုရင် pre-assessment လုပ်တဲ့ဟာမျိုးတွေရှိတယ်ပေါ့နော်အဲ့လိုနောက်တစ်ခုကျတော့ survey တွေကောက်တဲ့ဟာမျိုးတွေရှိတယ်ကျောင်းသားတွေရဲ့စိတ်ဝင်စားမှုကို survey ကောက်တဲ့ပုံစံမျိုးတွေရှိတယ်ပေါ့နော်သူတို့လေ့လာခြင်းတဲ့ပုံစံကိုလည်း survey ကောက်တဲ့ပုံစံမျိုးရှိတယ်ပေါ့နော်အဲ့ဒီခါမျိုးမှာဆိုရင် web form ကိုသုံးလို့ရတယ်အဲ့ဒီ web form သုံးလို့ရလာတဲ့ဒီချက်လက်တွေကဆရာမတွေကိုဒါကျောင်းသားဆိုရင်တချို့ကျောင်းသားတွေဆိုရင်ကိုကဒီ assessment တစ်ခုလို့
အမှတ်ကအများကြီးကောင်းတဲ့ကျောင်းသားရှိမယ်အမှတ်ကနည်းနည်းလေးကောင်းတဲ့ကျောင်းသားပဲရှိမယ်ပေါ့နော်အဲ့ဒီကျောင်းသားတွေရဲ့ထွက်လာတဲ့ရလဒ်ကိုကြည့်ပြီးတော့ Google Form ကနေတစ်စင်ရလဒ်ကိုကြည့်ပြီးတော့ပေါ့နော်သူတို့ကျောင်းသားတွေနဲ့အဲ့ကျောင်းသားတယောက်ချင်းစီနဲ့သက်ဆိုင်တဲ့သူ့ရဲ့ ability level ပေါ့နော်ပြီးတော့သူတို့လုံနိုင်တဲ့ နှုန်းပေါ်မူတည်ပြီးတော့ assignment တွေတစ်ခုချင်းစီကိုဥစ္စာပြလို့ရတယ်ပေါ့နော်ဒီကိုယ့်ရဲ့သင်ကြားတဲ့ပုံစံကို design လုပ်ပြီးလို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ Google Doc နဲ့ Google Slide ပေါ့နော် Google Doc နဲ့ Google Slide မှာကျတော့ကျောင်းသားတွေကိုဒီ challenge တွေမျိုးပေးဖို့တဲ့ပေါ့နော်မတူညီတဲ့ challenge တွေမျိုးပေးဖို့တဲ့ Google Doc နဲ့ Google Slide မှာလည်းလုပ်လို့ရတယ်ပေါ့နော်ဥပမာအဖြစ်ဆရာကမတူညီတဲ့ဆွမ်းနာပြောတဲ့အတိုင်းပဲပေါ့နော်ဒီရှုပ်ထွေးတဲ့level တွေအလိုက်ပေါ့နော်မတူညီတဲ့assignment တွေကိုတူညီတဲ့ assignment ဖြစ်ပေါ့နော်အဲ့တူညီတဲ့ assignment ကိုနည်းနည်း level လေးညှင့်ပေးလိုက်တဲ့ပုံစံမျိုးပဲဖြစ်ဖြစ် level လေးနှိမ့်ပေးလိုက်တဲ့ပုံစံမျိုးပဲဖြစ်ဖြစ်ပေါ့နော်ပုံစံမျိုးနဲ့ Google Doc နဲ့ Google Slide ကိုအသုံးပြီးတော့ဖန်တီးပေးလို့ရတယ်ပေါ့နော်အဲ့ဒါကြောင့်မို့ကျောင်းသားကသူတို့ကိုယ်တိုင်ကျောင်းသားကြောက်ချင်းစီကသူတို့ကိုယ်တိုင်သူတို့လုံနိုင်တဲ့နှုံးနဲ့သူတို့ရဲ့ဆွမ်းဆောင်ရည်နှုံးနဲ့ပုံမူတည်ပြီးတော့ကျောင်းသားတွေကိုဒါ assignment တွေပေးလို့ရတယ်ပေါ့နော် Google Doc နဲ့ Google Slide မှာဆိုရင်လည်းပြီးတော့ Google Meet ဆိုရင်လည်းဆွမ်းနာပြောတဲ့ Google Meet ဆိုရင်တခုအရင်တော့ဆိုရင်တော့ Google Meet ကကျောင်းသားနဲ့တယောက်လူအများကြီးမရှိဘူးဆိုရင်ပေါ့နော်ကျွန်တော်မှတ်မိလောက်ဆိုရင်တယောက်ချင်းစီဆိုရင်24နာရီစက်တိုက်ပြောလို့ရတယ်ပေါ့နော်အခုကတော့ပြောလို့ရမရတော့မသိတော့ဘူးပေါ့နော်အရင်တော့အခုဆိုတော့မိနစ်60 limit ကန့်သတ်ထားလားမသိဘူးပေါ့နော်ဒါပေမဲ့ Zoom ဆိုရင်အခုမိနစ်40ပဲပြောလို့ရတယ်ပေါ့နော်ဒါမှမဟုတ် meeting ကကြာသွားတဲ့ပုံစံမျိုးရှိတယ်ပေါ့နော်အဲ့တော့ Google Meet မှာဆိုရင်လည်းဒီကျောင်းသား small group လေးလုပ်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်တယောက်ချင်းစီပဲဖြစ်ဖြစ်ပေါ့နော် Google Meet မှာ instruction ကျောင်းသားတွေနဲ့ video call တွေ့ပြီးတော့ပြောလို့ရတယ်ပြီးတော့Google Meet ကိုလည်းကျောင်းသားတွေနဲ့ဒီ meeting လုပ်ပြီးတော့ပေါ့နော်သူတို့ feedback ပေးလို့ရတယ်ပြီးတော့သူတို့ရဲ့တိုးတက်လာမှုတွေကို monitor ပေါ့နော်စောင့်ကြည့်လို့ရတယ်ပေါ့နော်နောက်တစ်ခုကနောက်ဆုံးကျွန်မဒီ adaptive teaching နဲ့ပတ်သက်ပြီးတော့နည်းနည်းနေရုံချုပ်သွားကြတော့ adaptive teaching ကကြတော့ဆွမ်းနာပြောတဲ့အတိုင်းပဲ evidence-based instruction ပေါ့နော်ကျွန်တော်တို့ခုလက်ရှိပြောနေတဲ့ evidence-based instruction တွေကအရေးကြီးတဲ့အစိပ်ပိုင်းတစ်ခုဖြစ်တယ်အဲ့အရေးကြီးတဲ့အစိပ်ပိုင်းမှာအခုအတွက်ပြီးတော့ Google Workspace for Education tools တွေကအများကြီးပေါ့နော်အဲ့ tools တွေအများကြီးကိုအသုံးပြုပြီးတော့ဆွမ်းနာပြောတဲ့ adaptive teaching ကိုထောက်ပံ့ပေးလို့ရတယ်ပြီးတော့ဒီ tools တွေကပဲ adaptive teaching ဆိုတဲ့အတိုင်းပဲဒီဆရာဆရာမတွေကကျောင်းသားတယောက်ချင်းစီရဲ့လိုအပ်တဲ့ဒီအချက်အလက်တွေပေါ်မူတည်ပြီးတော့ပေါ့နော်လိုအပ်တဲ့ level နောက်ပြောတဲ့အတိုင်းပဲဒီစိတ်ပါဝင်စားမှုထက်သန်မှုအားပေါ်မူတည်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်သူတို့ရဲ့လုံနိုင်တဲ့စွမ်းအားပေါ်မူတည်ပြီးတော့ပဲဖြစ်ဖြစ်ဒီ tools တွေကိုအသုံးပြုပြီးတော့ပဲဖြစ်ဖြစ်ပေါ့နော်ဒီ Google Workspace tools တွေအကုန်လုံးကကျောင်းသားတွေကိုအကောင်းဆုံးဖြစ်အောင်ပေါ့နော်ဒီ adaptive teaching နဲ့ပတ်သက်ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ဆောင်ပေးလို့ရတယ်ပေါ့နော်ဒါကတော့အဓိကဆရာမဒီ slide ကပြခြင်းတဲ့အပိုင်းကတော့ Google Form ရဲ့ Google Classroom ရဲ့ Google Doc တို့ Google Slide တို့ Google Meet တို့ကိုဘယ်လိုမျိုး adaptive teaching မှာအသုံးချလဲဆိုတာကိုဆရာမအဓိကထားပြီးတော့ပြောသွားတာဖြစ်ပါတယ် yes sorry it was a little bit long yes not a problem so next up formative assessment. Formative assessment is another essential part of evidence-based instruction. It allows teachers to gather information about student learning and adjust lesson instruction accordingly. By using formative assessment, teachers can identify areas where students may be struggling and provide targeted support to help them succeed. Google Workspace for Education offers several tools, and we'll take a look at some examples. Google Forms can be used to create quizzes and surveys to assess student learning. Teachers can use this tool to gather information about what students already know and what they need to learn. They can also use Google Forms to provide students with immediate feedback on their performance, helping them to identify areas where they need to focus their efforts. Google Classroom allows teachers to create and assign formative assessments to their students. Teachers can use Google Classroom to track student progress and provide feedback to individual students. They can also use Google Classroom to create discussion forums where students can ask questions and receive feedback from their classmates. Google Docs can be used for collaborative writing exercises that allow students to share their work with their peers and receive feedback. Teachers can use this tool to monitor student progress and provide feedback on their students' writing skills. Google Slides can be used for collaborative presentations that allow students to share their work with classmates and receive feedback. Students can also use this tool to assess the students' presentation skills
and provide feedback on what they did well and how they can improve. Formative assessments is an important part of evidence-based instruction, and Google Workspace for Education provides several tools that can be used to support. Now, the evidence-based teaching evidence-based teaching practice practice to formative assessment. Adaptive teaching and not the milk or differentiated instruction. Formative assessment. Formative assessments the South Amount of the Megondoli may be over people. Things as I asama people, things as I know so much people, things as I think that changing my people. Megondoli may be a problem. Diga having a mighty choice to teacher Megondoli maybe your set up on the new one, Megondoli maybe your set up on the new corrupts about it. A formative assessment generally, don't go Polomuli Lanile, queer instruction go. You will lower the lab. Through a total result, formative assessment and a total result on DBO. A Chanarigo is stretching up at the dime bidden la, Amo Uzoe, beyond the last report and no go, that inform will be up on formative assessment total result with DBO. A formative assessment with GBO, as on I brought a Chanariga, the Galo Uma, and Sujan Lights way, they nominate those way, that PMBO, nominate any Pobal and the Apono, and my body by choice team media way, at the Supanies will nominate those way, Chanarigo, I nominate the Apango, Tabio. That targeted Sabupian Bilu Yadi, to the Dijaja, Nale out loud, Picubio, Puapubio, targeted Sabupian Bilu Yadapono, formative assessment or don't be. A formative assessment will don't you do like work for education are a do see in Yashi Abono. But I'm out of the other saying Google found when I sell some of the only Jalapsi Pina Abono, and Google found our a question, Sabidi, don't do there. Don't be your donor yet, like Lila Jim, Sasset Abono, and not to put the Jonari, Tibida, Jonari, through level lower Jonari go. Information called that coming once in there. Siaga, D2 don't you level, we found don't you there. You found Siaga, don't you your leg. A Jonari go people and below Yarabono, through a Chechen people and below Yarabono. We found a total reserve GBO below. We found my total reserve GBO. Jonari lower than the annual, Anne and you not through the Namne and Yamu there. Who be those on now. Jonari Bobio Dila now, through Bobio look through Anne and you Bobio a Juzala now, identify Bono, that might be the Yarabono, we found a total result GBO. Now we found don't have one of formative now, so that come. Now do you have to go to a regular Sumale, Jonari go formative assessment, sign up with Yarabono, the Jonari regular Sum don't you Saria, Jonari to the Lamu, track Bono, as track Yare, being fever de la bien Yare. We are regular soon don't you be discussion for any bono. I don't know my being regular cinema and we go to Kumila when Jonari Kumama, Pijara Bono discussion board for a board and you can do Yare. Peter I come as in there, Chinchimono, Jonariga, I could me go on much when they're commanding man below, people de bien Yara Bono, and I will discussion for an ego, Fandivo, do like regular soon don't you Yare. Not a Kujara Google Dobono, Google Doajaro. Collaborative writing exercise bono. Writing year kama Uba be year kama don't have bono. Any Google don't you be your Jonariga, the true year a damn body never people no. Uba be year yare being and Siasamasi and if you go had assignment bono, go had a general with a pibet PMB or Duncan Yare bono. Not a Kujaro Google don't you be your the Jonah Siariga, Jonah Yedo Lamule that the monitor Lulu Yarabono, being Jonah writing skill, checking people below Yarabono, and not quarter of Google slide. Do not send the quarter of Google slide. Google slide a collaborative presentation on a presentation, who won't be up Panido Yarabono, Google slide. A Google slide will don't be over Jonah got through a temple of people. Presentation who won't be up Panido Yara, being look at presentations with that do a temple in that can be a shell Yarabono, being Sian Shamas when the Sias and people down door. Lulu Yarabono Google Slima. Google be the Sasamariga, Google Slide go, don't you video, Jonari presentation skill at a Sansilo Yare, being people let be Yarabono. Ajamlo, to the chapter, to the evidence petition by the formative assessment, the evidence instruction yet, a YGS event who left it abono. I formative assessment will, don't you be your the probation the formative assessment, but not the Google do it on your
ဒါထောက်ပံ့ပေးလို့ရတာပေါ့နော်ဒါကတော့ဒုတိယ evidence-based teaching practice ဖြစ်တဲ့ formative assessment ကိုဆရာမပြပြထားတာဖြစ်ပါတယ် yes thank you Student-centered learning is another essential part of evidence-based instruction. Student-centered learning puts the focus on the student, their interests, their needs, and it empowers them to take ownership of their learning. When students are engaged and motivated, they're more likely to retain information, apply what they've learned, and develop a lifelong love of learning. Google Workspace for Education also has several tools that can help support student-centered learning. Google Docs is an excellent tool for collaborative learning. Students can work together on a document in real time, sharing ideas and building on each other's work. This encourages active participation and engagement and fosters a sense of community in the classroom. Google Slides can be used to create interactive presentations and notebooks. Students can add multimedia elements such as videos and images to their presentations and notebooks, making them more engaging and interesting. Students can also work collaboratively on a presentation, allowing them to learn from each other and share ideas. Google Forms can be used to create quizzes and surveys. Teachers can use these tools to assess student understanding and gather feedback on learning experiences. Students can use Google Forms to provide feedback to their teachers on their own learning experiences, which allows teachers to then adjust their teaching strategies to better meet the needs of the students. Google Classroom is a powerful tool for student-centered learning. Teachers can use it to create assignments that are tailored to the individual needs and interests of each student. Students can use Google Classroom to access resources and collaborate with their classmates on projects and assignments. Student-centered learning is a vital component of evidence-based instruction, and Google Workspace has a number of tools that can help support this student-centered learning. These tools can help students take ownership of their learning, collaborate with classmates, and develop essential skills such as critical thinking, communication, and creativity. ဆရာမဒုတိယချက်ပြောတော့တာတတိယချက်ပြောတော့တဲ့အကြောင်းကတော့ student-centered learning ပေါ့နော်ပထမက adaptive teaching ဒုတိယကျတော့ formative assessment အခုလက်ရှိတတိယအချက်ကကျတော့ student-centered learning ပေါ့နော်ဒါအသုံးခုမြောက် evidence-based teaching practice အချက်ပေါ့နော်အဲ့တော့ဒီ student-centered learning မှာဆိုရင်ဒါလည်းဒါ evidence-based instruction ရဲ့အရေးကြီးတဲ့စိတ်ပိုင်းတစ်ခုဖြစ်တယ်ပေါ့နော်ပြီးတော့ဒီ student-centered learning ရဲ့ကျတော့ကျောင်းသားတွေရဲ့စိတ်ဝင်စားမှုတို့ရဲ့လိုအပ်ချက်ပေါ်မူတည်ပြီးတော့focus ထားပြီးတော့ပေါ့နော်ပြီးတော့သူတို့ကိုကိုယ်တိုင်ဒီလေ့လာလို့ရအောင်ပေါ့နော်ကိုယ်ပိုင် ownership of learning ဖြစ်လာအောင်ဆရာဆရာမတွေကထောက်ပံ့ပေးတဲ့ပုံစံမျိုးပေါ့နော်အဲ့ဒါကို student-centered learning ပေါ့နော်အဲ့တော့ကျောင်းသားတွေကသင်ခန်းစာတွေမှာဒီစိတ်ပါဝင်စားတက်ကြွစွာနဲ့လှုပ်ဆောင်နေပြီဆိုရင်သူတို့ကပို့ပြီးတော့စိတ်ပါလေးပို့ပြီးတော့ information ကိုခေါင်းထဲမှာရယူနိုင်တယ်လေးပေါ့နော်ပြီးနောက်ပြီးကြတော့သူတို့ရယူတဲ့ information ကိုလည်းသုံးချနိုင်တယ်လေးပြီးတော့lifelong love of learning ပေါ့နော်ဒီဘဝတစ်သက်တာလုံးလေ့လာရတာကိုနှစ်သက်တဲ့ပုံစံမျိုးနှစ်သက်တဲ့စိတ်ခံစားချက်ကိုလည်းဒါဖွံ့ဖြိုးလာအောင်လည်းလှုပ်ဆောင်ပေးနိုင်တယ်ပေါ့နော်အဓိကအပြင်ကျောင်းသားတွေကသင်ခန်းစာမှာ motivated ဖြစ်လာရင်စိတ်ပါဝင်စားတဲ့လှုပ်ဆောင်လာနိုင်တယ်ပေါ့နော်နောက်တစ်ခုကကျတော့အဲ့လိုမျိုး student-centered learning ကို support ပေးဖို့အတွက်လည်း Google Workspace for Education tools တွေကိုသုံးလို့ရတယ်အဲ့ tools တွေကပထမအဆုံးနဲ့တစ်ခုဆိုရင် Google Doc ကဆွမ်းဒီပူးပေါင်းပြီးတော့စာရေးလို့ရတယ်ပေါ့နော် collaborative learning လုပ်တဲ့အခါမျိုးမှာဆိုရင် Google Doc ကိုအသုံးပြုပြီးရေးလို့ရတယ်ကျောင်းသားတွေကGoogle Doc မှာဒီပိုင်းနဲ့ထည့်ပေါ့နော်real time မှာတူတူရေးလို့ရတယ်ပြီးတော့ idea ပေါ့နော်အကြံဉာဏ်တွေမျှဝေလို့ရတယ်ပြီးရင်တခြားကျောင်းသားတွေလှုပ်ဆောင်ထားတဲ့အရာမှာလည်းလှုပ်ဆောင်ထားတဲ့ဒီသူတို့ရဲ့လှုပ်ဆောင်ထားတဲ့ assignment ဖြစ်ဖြစ်ပေါ့နော်အဲ့ဒီဟာမှာလည်းကျောင်းသားတွေကပိုကောင်းလာအောင် feedback တွေပေးလို့ရတယ်ပေါ့နော်တယောက်ချင်းစီကျောင်းသားကိုယ့်ရဲ့အတန်းပေါ်ချင်းပေါ့နော်အဲ့လိုမျိုးလုပ်တဲ့အခါမှာဒီ active participation ကိုဖြစ်ပေါ်လာစေတယ်ပေါ့နော် Google Doc မှာဥပမာအပြင်တူပေါင်းရေးကြတယ်ဆိုရင်ဒီနေရာလေးကပြင်လိုက်မယ်တချို့နေရာတွေကဒါ idea လို့ရသေးတယ်ပေါ့နော်အဲ့လိုတယောက်ကရေးနေကြတဲ့ပုံစံမျိုးနောက်တစ်ယောက်ကအကြံဉာဏ်တွေပေးတဲ့ပုံစံမျိုးပေါ့နော်ဒါမှမဟုတ်လည်းအကုန်လုံးအတူတူပေါင်းရေးတဲ့ပုံစံမျိုးလုပ်တဲ့အခါမျိုးမှာဆိုရင်ဒါ active participation ကိုလည်း encourage လုပ်ပေးရရောက်တယ်ပြီးတော့ဒီတူတူတွဲလုပ်တဲ့အတွက်ကြောင့်မလို့ sense of community ပေါ့နော် community တစ်ခုလိုမျိုးလှုပ်ဆောင်ရတဲ့ဒီ sense ကိုဒါမြေတော်မြောက်ပေးတဲ့ပုံစံမျိုးပေါ့နော်စာသင်ခန်းထဲမှာ
အားကြောင့်မလို့ Google Doc ကိုလည်းအသုံးပြုလို့ရတယ်နောက်တစ်ခုကျတော့ Google Slide ပေါ့နော် Google Slide ကကျတော့ဒီ presentation တွေပေါ့နော် interactive ဖြစ်တဲ့ presentation တွေဖန်တီးတဲ့အခါမျိုးမှာ notebook တွေဖန်တီးတဲ့အခါမျိုးမှာ Google Slide ကိုသုံးလို့ရတယ်ကျောင်းသားတွေက Google Slide မှာဆိုရင် multimedia elements ပေါ့နော်ဥပမာ video တို့ပုံတို့ပြီးရင်အဲ့ဒီဟာတွေအကုန်လုံးကို Google Slide ထဲမှာထည့်ပြီးတော့သူတို့ရဲ့ presentation ကိုပို့ပြီးတော့စိတ်ဝင်စားဖို့ကောင်းအောင်လုပ်ဆောင်လို့ရတယ်ပေါ့နော်ပြီးတော့သူတို့ကအဲ့ presentation တစ်ခုထဲမှာပဲအတူတူပူးပေါင်းပြီးတော့လည်းဖန်တီးလို့ရသေးတယ်ပေါ့နော်အဲ့လိုပူးပေါင်းပြီးတော့ presentation တစ်ခုဖန်တီးရဆိုရင်သူတို့ကသူတို့ချင်းချင်းလေးလာနေတဲ့ပုံစံမျိုးကိုလည်းဖြစ်စေတယ်ပေါ့နော်ပြီးတော့အကြံဉာဏ်တွေကိုလည်းမျှဝေလို့ရတယ်ပေါ့နော်အဲ့တော့ Google Slide ကိုလည်းဒီ StudentCentered Learning တွေသုံးလို့ရတယ် Google နောက်တစ်ခုကျတော့ Google Form ပေါ့နော် Google Form ကကျတော့ quiz တွေ survey တွေဖန်တီးရတဲ့နေရာမှာသုံးတယ်ဆရာက Google ကျောင်းသားတွေရဲ့နားလည်မှုကိုလည်း Google Form ကိုအသုံးပြုပြီးတော့စစ်ဆေးလို့ရတယ်လို့ကျောင်းသားတွေရဲ့ learning experience ပေါ့နော်လေ့လာရတဲ့အတွေ့အကြုံကိုလည်းအတွေ့အကြုံအမြင်ကိုလည်းဒါဆရာ Google Form ကိုအသုံးပြုပြီးတော့ survey ကောက်လို့ရတယ်ပေါ့နော်ပြီးတော့ဆရာတွေက Google Form ကိုအသုံးပြုပြီးတော့ဒီကျောင်းသားကို feedback ပြန်ပေးလို့ရတယ်အဲ့ဒီအတွက်ကြောင့်မလို့ဒီ Google Form ရဲ့ software ပြတိုင်းပဲပေါ့နော်Google Form ရတာတဲ့ဒီ result ကိုပူတည်ပြီးတော့ feedback ပေးနိုင်တယ်ပေါ့နော်အဲ့ဒီကနေတစ်ဆင့်ကျောင်းသားတွေရဲ့အခြေအနေကိုသိနိုင်ပြီးတော့ပိုကောင်းတဲ့ teaching strategy တွေကိုဖန်တီးလို့ရတယ်ပေါ့နော်ဒီသင်ကြားရေး viewer တွေဖန်တီးပြီးတော့ကျောင်းသားတယောက်ချင်းစီရဲ့ပဲဖြစ်ပေါ့နော်ကျောင်းသားတွေအကုန်လုံးရဲ့ဒီလိုအပ်ချက်ကိုပို့ပြီးတော့ဖြည့်ဆည်းပေးနိုင်အောင်လုပ်ဆောင်ပေးလို့ရတယ်ပေါ့နော် Google Form ကထွက်လာတဲ့ရလဒ်ဒီ Google Form ကနေပြီးတော့ထွက်လာတဲ့ရလဒ်ကနေတစ်ဆင့်ပေါ့နော်နောက်တစ်ခုကျတော့ Google Classroom ကကြလဲဒီ StudentCentered Learning အတွက်သုံးတဲ့နေရာဒါကောင်းကောင်းမွန်သုံးချလို့ရတဲ့အတူတစ်ခုဖြစ်တယ်ပေါ့နော်ဆရာတွေက Google Classroom မှာဆိုရင် assignment တွေဖန်တီးလို့ရတယ်အဲ့ဒီ assignment တွေကတယောက်ချင်းစီလိုအပ်တဲ့အချက်ပေါ်မူတည်ပြီးတော့ဖန်တီးလို့ရတယ်လို့ကျောင်းသားတယောက်ချင်းစီရဲ့စိတ်ဝင်စားမှုပေါ်မူတည်ပြီးတော့လည်းဖန်တီးပေးလို့ရတယ်ပေါ့နော်ပြီးတော့ Google Classroom ကိုအသုံးပြုပြီးတော့resource တွေအများကြီးဥပမာအပြင်video တွေ share ရပုံတွေ share ရစာတွေ share ရအများကြီးလုပ်လို့ရတယ်ပေါ့နော်ကျောင်းသားတွေကြည့်လို့ရအောင် share လို့ရတယ်ပေါ့နော်ပြီးတော့ကျောင်းသားတွေကိုလည်းဒီ Google Classroom ထဲမှာ project တွေ assignment တွေကိုပူးပေါင်းပြီးတော့လုပ်ဆောင်ခိုင်းလို့ရတယ်ပေါ့နော်အဲကြောင့်မလို့ဒီ StudentCentered Learning ကကြတော့ EvidenceBased instruction ရဲ့အရေးကြီးတဲ့အစိပ်ပိုင်းတစ်ခုဖြစ်တယ်ထုံနည်း၎င်းပဲ Google Workspace for Education tools တွေက StudentCentered Learning ကိုထောက်ပံ့ပေးဖို့အတွက်သုံးချလို့ရတယ်ပေါ့နော်အဲ့ဒီ tools တွေကိုအသုံးပြုပြီးတော့ကျောင်းသားတွေကသူတို့ရဲ့ကိုယ်ပိုင် ownership of their learning ဖြစ်လာအောင်ပေါ့နော်သူတို့ရဲ့ကိုယ်ပိုင်လေ့လာမှုကိုယ်တိုင်လှုပ်ဆောင်ဖော်ဆောင်လို့ရတယ်ပြီးတော့သူတို့ရဲ့တန်းပေါ်တွေနဲ့ပူးပေါင်းပြီးလှုပ်ဆောင်လို့ရတယ်လို့အဲ့ဒီအတွက်ကြောင့်မလို့ပူးပေါင်းပြီးလှုပ်ဆောင်တဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်တို့အရင်တစ်ခါပြောသွားတဲ့ 4C ပေါ့နော် critical thinking နဲ့ communication နဲ့ creativity နဲ့ collaboration skill တွေကိုလည်းတိုးတက်လာစေတယ်ပေါ့နော်ဒါကတော့ StudentCentered Learning ကိုကျောင်းသားတွေကိုပေးတဲ့အခါမျိုးမှာပဲကျောင်းသားတွေကိုပေးတဲ့အခါမှာဒီလိုမျိုး Google Tools တွေကိုဘယ်လိုမျိုးသုံးချလို့ရလဲဆိုတာကိုဆရာမပြောသွားတာဖြစ်ပါတယ်ဒါကတော့တတိယမြောက် evidence-based instruction ပေါ့နော် yes Feedback is vital for students and to improve their understanding, skills, and performance. As teachers, it's important for us to provide timely and specific feedback to our students so they know what they did well and what they need to improve. Google Workspace for Education offers several tools that can be used to support teachers in providing feedback. Google Docs. When a student submits their written work on Google Docs, teachers can use the commenting feature to provide feedback. Teachers can leave comments on specific parts of the text, make suggestions for improvement, and even ask questions to prompt further thinking. With Google Forms, teachers can create quizzes and assessments to evaluate student understanding. Teachers can set up automatic grading and provide instant feedback to students upon completion of their assessment. Teachers can also use the feedback feature in Google Forms to provide specific comments on the student's response. Teachers can use Google Classroom to assign tasks, collect student work, and provide feedback. In Google Classroom, teachers can leave comments on submitted work, mark up documents, and even use the built-in rubric feature to provide specific feedback on student performance. Students can use Google Slides to create presentations and notebooks, and teachers can use the commenting feature to provide feedback. Teachers can leave comments on specific slides, they can make suggestions for improvement, and even provide praise where the student did well. Feedback is a crucial part
of evidence-based instruction, it's important to provide students with specific and timely feedback so they can improve their understanding, skills, and performance. Again, Google Workspace offers several tools that can be used to provide that timely and specific feedback to students so they know what they've done well and what they need to improve. Thank you. နောက်ဆုံးချက်ကကြတော့ evidence-based instruction ရဲ့နောက်ဆုံးချက်ကကြတော့ providing feedback ပေါ့နော်ဒါ feedback ပေးတာပေါ့နော်ကျောင်းသားတွေရဲ့လှုပ်ဆောင်မှုပုံမူတည်ပြီးတော့ feedback ပေးတာfeedback ကလည်းကျောင်းသားတွေရဲ့နားလည်မှုပြီးတော့ skill တွေ performance တိုးတက်လာစေဖို့အတွက်ရေးကြည့်တဲ့အစိပ်ပိုင်းဖြစ်တယ်ပေါ့နော် feedback မရှိရင်တော့ကျောင်းသားတွေကသူတို့တိုးတက်လာလားမတိုးတက်လာဘူးလားဆိုတာမသိနိုင်ဘူးပေါ့နော်အဲ့တော့ CR တွေအနေနဲ့ကျောင်းသားတွေကို timely ပေါ့နော်တပြေးညီချိန်နဲ့တပြေးညီပြီးရင် specific ကျောင်းသားတယောက်ချင်းစီကတယောက်ကဒီ feedback ကတွေ့မှတူလိမ့်မယ်ပေါ့နော်ဘာလို့လဲဆိုတော့တချို့ကျောင်းသားတွေကကြတော့တချို့ပိုင်းတွေနားလည်ရပိုင်းတွေရှိမယ်တချို့ကျောင်းသားတွေကြတော့အဲ့ဒီပိုင်းတွေနားမလည်ရပိုင်းတွေရှိမယ်ပေါ့နော်စာသင်ကြားတဲ့အခါမှာအဲကြောင့်မလို့ CR တွေကအတိုင်းမလီနဲ့ specific ဖြစ်တဲ့ feedback တွေကိုကျောင်းသားတွေကိုပေးဖို့လိုအပ်တယ်ပေါ့နော်ပြီးတော့ Google Workspace for Education ကကြတော့အဲ့ဒီ timely feedback တွေ providing feedback ပေါ့နော် feedback တွေပေးဖို့အတွက်အသုံးချလို့ရတယ်ဘယ်လိုမျိုး feedback ပေးဖို့အသုံးချလို့ရလဲဆိုတော့ပထမအဆုံးတူက Google Doc ပေါ့နော် Google Doc ကကျောင်းသားတွေကိုGoogle Doc ပေါ်မှာကျောင်းသားတွေက written assignment ပေါ့နော်စာရေးပြီးတော့ assignment တွေလုပ်ရတဲ့ဟာမျိုးပေါ့နော်ဒီစာရေးရတဲ့ assignment တွေလုပ်ပြီးတော့ကျောင်းသားတွေက submit လုပ်လိုက်ပြီဆိုရင်ဆရာက comment ဆိုတဲ့ feature လေးရှိတယ်ပေါ့နော်ကိုပေးခြင်းတဲ့အပိုင်းကိုပေးခြင်းတဲ့နေရာမှာဒါထောက်ပြီးတော့ comment ပေးလို့ရတယ်ပေါ့နော်ဒီနေရာကဘယ်နေရာလေးကိုပြင်ပေးဖို့လိုအပ်တယ်ဆိုတဲ့ဟာမျိုးပြပေးလို့ရတယ်ပြီးတော့suggestion လည်းပေးလို့ရတယ်ပေါ့နော်ပြီးရင်နောက်ပြီးကြတော့ဒီဟာလေးကကြတော့မှန်တယ်ပေါ့နော်အဆင်ပြေတယ်ဒါပေမဲ့ထပ်ပြီးတော့တွေးလို့ရအောင်ပေါ့နော် future thinking ကို prompt လုပ်ပေးလို့ရအောင်မိကုန်းနေမေးခဲ့လို့လည်းရသေးတယ်ပေါ့နော် Google Doc ထဲမှာပေါ့နော်နောက်တစ်ခုကျတော့ Google Form ပေါ့နော်Google Form မှာဆိုရင်လည်းဒီဆရာတွေကဆွမ်းလိုက်ပြတဲ့ quiz တွေ assessment တွေဖန်တီးလို့ရတယ်ပေါ့နော်ကျောင်းသားတွေရဲ့နားလည်မှုကိုစစ်ဆေးဖို့အတွက်ပြီးတော့ကျောင်းသားတွေကဒီ automatic grading ပေါ့နော် Google Form မှာဆိုရင်multiple choice တို့ true or false တွေဆိုရင်ချက်ချင်းအမှတ်တက်ပေးလို့ရတယ်ပေါ့နော်ချက်ချင်းစစ်ပေးလို့ရတယ်ပေါ့နော်ဥပမာအဖြစ်multiple choice question 3ခုကိုကျောင်းသားတွေကိုမေးမယ်ဆိုရင်ဆရာကအဲ့မှာ question တစ်ခုကိုအမှတ်ဘယ်လောက်ဆိုပြီးတော့လုပ်လို့ရတယ်ပေါ့နော်အဲ့မှာကျောင်းသားတွေကချက်ချင်း submit လုပ်ရတယ်ဆိုတာ ਨੇ ဒါအမှတ်ဘယ်လောက်လဲဆိုတာထွက်လာတယ်ပေါ့နော်ဒါ multiple choice တို့တမတ်တန်မေးခွန်းတွေပြောတာပေါ့နော်ဟို long test မှာဥပမာအဖြစ်ဒီစာရိုက်ပြီးတော့ဖြေရတဲ့ဟာမျိုးတွေမပါဘူးပေါ့နော်စာရိုက်ပြီးတော့ဖြေရတဲ့ဟာတွေထဲမှာ automatic grading လုပ်တယ်ဆိုရင်တော့နည်းနည်းပြဿနာရှိရပေါ့နော်သူကစလုံးပေါင်းတို့ full stop တို့ဘာလို့နည်းနည်းလေးချရင်တော့မှအမှားပေးရပေါ့နော်အဲ့တော့Google Form မှာဆိုရင်တော့ assessment လုပ်မယ်ဆိုရင်တော့multiple choice တို့ true or false တို့ကအကောင်းဆုံးပဲပေါ့နော် grading ကို automatic သတ်မှတ်ထားမယ်ဆိုရင်ပြပြတာပေါ့နော်grading ကို automatic မသတ်မှတ်ထားဘူးဆိုရင်တော့ဒါအဆင်ပြေလို့ကိုယ့်အတာကို assessment လုပ်လို့ရတယ်ပေါ့နော်Google Form ကိုအသုံးပြုပြီးတော့လည်းဆရာမတွေကကျောင်းသားတွေရဲ့ response ပေါ်မူတည်ပြီးတော့ဒါအချိန်နဲ့တပြေးညီ comment တွေပေးလို့ရတယ် feedback တွေပေးလို့ရတယ်ပေါ့နော်နောက်တစ်ခုကျတော့ Google Classroom ပေါ့နော် Google Classroom ကကြတော့ဆုံးလိုက်ပွဲအတိုင်းပဲကျောင်းသားတွေကို assignment တွေပေးဖို့အတွက် task တွေဖန်တီးပေးလို့ရတယ်ဆရာကကျောင်းသားတွေရဲ့လုပ်ဆောင်တဲ့အလုပ်တွေအကုန်လုံးကို collect တနေရာထဲမှာ collect လုပ်ထားလို့ရတယ်ပေါ့နော်ပြီးရင် Google Classroom တွေတစ်ဆင့် comment တွေပေးပြီးတော့ privately ပဲဖြစ်ဖြစ်ပေါ့နော် publicly ပဲဖြစ်ဖြစ် comment တွေပေးလို့ရတယ်ပြီးတော့ Google Classroom မှာဆိုရင်လည်းအမှတ်တွေချိပေးလို့ရတယ်ပေါ့နော်အမှတ်ချိလို့ရတဲ့ဟာတွေလည်းပါတယ်ပေါ့နော်ပြီးတော့နောက်တစ်ခုကတော့ rubric ပေါ့နော် rubric feature ဒါကတော့ဥပမာပြင်သုံးတဲ့နေရာ rubric ကိုဘယ်နေရာမှာသုံးလဲဆိုတော့ essay ရဲ့နေရာမှာသုံးကြတာပေါ့နော်ဆရာဆရာမကကျောင်းသားတွေကို essay တစ်ပုဒ်ရေးပါအဲ့ essay မှာဘယ်လိုပိုင်းတွေပါရင်ဘယ်နှမှတ်ပေါ့နော် rubric သတ်မှတ်ပေးလိုက်တာပေါ့နော်အဲ့ဒီ rubric ကိုလည်းသုံးချပြီးတော့ဒါ feedback ပေးလို့ရတယ်ပေါ့နော်နောက်ဆုံးတစ်ခုကျတော့ Google Slide ကကျတော့ presentation တွေ notebook တွေဖန်တီးရတဲ့နေရာမှာသုံးတယ်ဆရာက Google Class ကို Google Slide မှာလည်းအဲ့လို comment တွေထည့်ပေးလို့ရတယ်ပေါ့နော်ကျောင်းသားဖန်တီးထားတဲ့ slide တွေပေါ်မှာတစ်ခုချင်းစီမှာဒီ comment ပေးပြီးတော့ဘယ်နေရာလေးကပြပြမို့လိုအပ်သေးတယ်ဆိုတဲ့ပုံစံမျိုးလဲ comment တွေချန်ထားခဲ့လို့ရသေးတယ်ပေါ့နော်ပြီးရင်ကျောင်းသားလောက်ဆောင်ကောင်းအောင်ပေါ့နော်ဒီ slide ကတော့တော်တော်လေးကိုကောင်းတယ်ပေါ့နော်ဒါမျိုးလေးpraise လုပ်တာပေါ့နော်ချီးကျူးတဲ့ပုံစံမျိုးအဲ့မျိုးဆိုရင်လည်း Google Slide မှာ comment မှာရေးထားခဲ့လို့ရသေးတယ်ပေါ့နော်အဲ့ကြောင့်မလို့ feedback ပေးတာကကြတော့ဒါ evidence-based instruction ရဲ့အရေးကြီးတဲ့စိတ်ပိုင်းတစ်ခုဖြစ်တယ်ဒီကျောင်းသားတွေကသူတို့ရဲ့နားလည်မှု skill တွေ performance တွေတိုးတက်ဖို့အတွက်ဆရာတွေကဒီ timely ပေါ့နော်ချိန်နဲ့တပြေးညီပြီးရင် specific တူးတော်ရှင်းစီအတွက်တိတိကျကျဖြစ်မဲ့ feedback တွေကိုပေးဖို့လိုအပ်တယ်ပေါ့နော်အဲ့လိုမျိုးပေးတဲ့အခါမှာ Google Workspace for Education tools တွေကိုလည်းကောင်းကောင်းမွန်မွန်အသုံးချလို့ရတယ်ပေါ့နော်ဒီ tools တွေကိုဆရာမက provide feedback နဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးပြောသွားတာဖြစ်ပါတယ် yes Right.
So to wrap up this portion of the session, Google Workspace for Education tools can be used to support evidence-based instruction practices such as differentiated instruction, formative assessment, student-centered learning, and providing feedback. ပြီးတော့ဒီဆွမ်းကဒါ evidence-based instruction ၄ခုအကြောင်းပြောတော့တာဖြစ်တယ်ပေါ့နော် evidence-based practice ၄ခုအကြောင်းဒါပြန်ပြီးတော့ညီကိုပြန်ချောမယ်ဆိုရင်Google Class ဒီ Google Workspace for Education တွေကိုအသုံးပြုပြီးတော့အဲ့ဒီ evidence-based practice တွေဖြစ်တဲ့ differentiated instruction, formative assessment, student-centered learning, providing feedback တွေကိုကောင်းကောင်းမွန်မွန်Google Workspace for Education တွေကိုအသုံးပြုပြီးတော့ထောက်ပံ့ပေးလို့ရတယ်ပေါ့နော်ဒါကိုဆရာမကပြောပြီးတော့ညီကိုချုပ်ချင်တာဖြစ်ပါတယ်ဒီကဆရာမပြောတော့တဲ့အပိုင်းကတော့၄ပိုင်းပေါ့နော် differentiated instruction ရ formative assessment ရ student-centered learning ရ providing feedback ရပေါ့နော်အဲ့ဒီ၄ခုလုံးကို Google Classroom Google for Education tools ကိုအသုံးပြုပြီးတော့ဒါလှုပ်ဆောင်ပေးလို့ရတယ်ပေါ့နော်ဒါပြပြချင်တာဖြစ်ပါတယ် yes Right. We're going to switch gears a little bit here. So we've talked about evidence-based teaching practices and Google Workspace for Education tools. We've looked at 4 practices and how Google tools can be used to support these practices in the classroom. Now, we want to take some time to become more familiar with these tools and how to use them. In my work as a coach, even before the pandemic, we saw a shift towards teachers and students using more technology. We saw a need for training teachers and students how to use Google Workspace for Education tools. So we built a series of interactive tutorials, which are known as Workspace Skills. Workspace Skills is a series of interactive tutorials designed to support students and teachers to develop competency and efficiency using Google Workspace tools. Our intuitive scaffolding supports and guides users to learn valuable skills and competencies. One of the reasons we built the tutorials was because we feel as though one of the best ways to learn Google Workspace for Education tools is to actually practice it yourself, to use it in a real situation. And that's what Workspace Skills does. Thank you. ဒီနေရာမှာဆရာမကဆွမ်းကတော့ဒါဒီ evidence-based practice နဲ့ပတ်သက်ပြီးတော့ပြောတာဖြစ်တယ်ပေါ့နော်ပထမဆုံးမှာအဲ့တော့ဒီနေရာမှာတော့workspace skill တွေကိုဘယ်လိုမျိုးအသုံးချလို့ရလဲဆိုတော့ဆရာမပြောတော့မှာဖြစ်တယ်ပေါ့နော်အဲ့တော့ Google workspace skill ပေါ့နော်ဒီ Google workspace skill ကိုဆွမ်းကပြောတော့တဲ့ practice လေးခုနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသုံးချလို့ရလဲဆိုတော့အကြောင်းဆရာမအဓိကထားပြီးတော့ပြပြမှာပေါ့နော်အဲ့လိုပြပြတဲ့နေရာမှာဆရာတို့ကိုဒီဆရာမကtutorial အခုလက်ရှိကျွန်တော်တို့အသုံးပြုမဲ့ tutorial ပေါ့နော်အဲ့ tutorial ကိုဆရာတို့ခဏနေ link ကနေတစ်ချက်ချပေးလိမ့်မယ်ပေါ့နော်အဲ့ဒါကိုဆရာမကဆရာတို့ကိုလိုက်ပြီးတော့လေ့ကျင့်နေခြင်းတယ်ပေါ့နော်ဒါပေမဲ့လောလောဆယ်ကတော့ကျွန်မအဓိကထားပြီးတော့ပြောတဲ့အပိုင်းကတော့ဒီသူက Google Certified Coach ပေါ့နော်အဲ့တော့ Google for Education Certified Coach ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့အလုပ်မှာဒီ COVID မဖြစ်ခင်ကတောင်မှဆရာဆရာမတွေကျောင်းသူကျောင်းသားတွေကအင်္ဂလန်တို့အမေရိကန်တို့မှာဆိုရင်ပို့ပြီးတော့နည်းပညာကိုသုံးချလာတာတွေ့ရတယ်ပေါ့နော်ပြီးတော့အဲ့လိုမျိုးနည်းပညာကိုသုံးချတာနဲ့ဒီပိုင်းနဲ့ထဲမှာပဲဆရာဆရာမတွေကျောင်းသူကျောင်းသားတွေက Google Workspace for Education tools တွေပေါ့နော်ဒီ Google Workspace for Education tools တွေကိုဘယ်လိုမျိုးကောင်းကောင်းမွန်သုံးချမလဲဆိုတော့ training လည်းလိုအပ်လာတာကိုတွေ့ရပေါ့နော်ဒါက COVID-19 မဖြစ်ခင်ကတည်းကပေါ့နော်ပြီးတော့အဲ့ဒါကြောင့်မလို့ဒီဆရာမတို့ Keynote Education ကကြတော့ဒီလိုမျိုး interactive tutorial တွေကိုဒါတိစောက်ခဲ့တာပေါ့နော်interactive tutorial တွေကိုဘယ်လိုနာမည်ပေးလိုက်လဲဆိုတော့ Workspace Skill လို့နာမည်ပေးလိုက်တယ်ပေါ့နော်Workspace Skill ကတော့ဒီဆရာဆရာမတွေ Google Workspace Education tool တွေကိုကောင်းကောင်းမွန်မွန်သုံးချတတ်အောင်လို့ကျောင်းသားတွေကိုကောင်းကောင်းမွန်ဒီ support ပေးနိုင်အောင်လို့ပေါ့နော်ဖန်တီးထားတဲ့ tutorial တွေ interactive tutorial ပေါ့နော်စိတ်ပါဝင်စားတာလောက်ဆောင်နိုင်တဲ့ tutorial တွေဖြစ်တယ်ဒီဆရာတို့ဆရာမတို့ assignment တစ်ခုလုပ်လိုက်တိုင်းမှာထွက်လာတဲ့ result တွေရှိရပေါ့နော် competency နဲ့ efficiency ပေါ့နော် efficiency ဆိုရင်ဘယ်လောက်မြန်မြန်ဆန်ဆန်လုပ်နိုင်တယ်လဲ competency ဆိုရင်ဘယ်လောက်မှန်မှန်ကန်ကန်လုပ်နိုင်တယ်ပေါ့နော်မြန်မြန်ဆန်ဆန်နဲ့မှန်ကန်ကန်ဘယ်လောက်လုပ်နိုင်လဲဆိုတော့ result score လေးထွက်လာတာရှိရပေါ့နော်အဲ့ထွက်လာတဲ့ result ကဆရာတို့ဆရာမတို့ကိုဒီဆရာတို့ဆရာမတို့ပဲဖြစ်ဖြစ်ပေါ့နော်ကျောင်းသားတွေပဲဖြစ်ဖြစ်ပေါ့နော်ဒါကိုယ့်ရဲ့လိုအပ်တဲ့ skill တွေ competency တွေကိုလေ့လာအောင်ကူညီပေးရပေါ့နော် Google tools တွေကိုကောင်းကောင်းမွန်မွန်သုံးချနိုင်အောင်ကူညီပေးရပေါ့နော်ပြီးတော့ဒီ Keynote ကဘာကြောင့်ဒီလိုမျိုး tutorial ကိုဖန်တီးခဲ့တာလဲဆိုရင်အဓိကအကြောင်းတစ်ခုကတော့ Google Workspace for Education တွေကိုကောင်းကောင်းမွန်မွန်အသုံးချတတ်ဖို့ကောင်းကောင်းမွန်မွန်လေ့လာတတ်ဖို့အတွက်ဆိုရင်အဓိကအားဖြင့်တော့
tools တစ်ခုကိုကောင်းအောင်လေ့လာတတ်ဖို့အတွက်ဆိုရင်သူတို့ထင်လိုက်တာကကြတော့ကိုကိုယ်တိုင်လေ့ကျင့်မှကိုကိုယ်တိုင်လေ့ကျင့်တာအပြင်tools တစ်ခုကိုတကယ်လက်တွေ့ပေါ်မှာကိုကိုယ်တိုင်သုံးချမှဒီလေ့လာနိုင်တယ်လို့ထင်တယ်ပေါ့နော်နည်းပညာတစ်ခုကို educational technology ပေါ့နော်ပညာရေးဆိုင်ရာနည်းပညာတစ်ခုကိုဒီဆရာဆရာမဖြစ်ဖြစ်ကျောင်းသူပဲဖြစ်ဖြစ်ပေါ့နော်ကောင်းအောင်သုံးချတတ်အောင်လုပ်ဆောင်နိုင်ဖို့အတွက်ဆိုရင်ကိုယ်ကိုယ်တိုင်လေ့ကျင့်ဖို့လိုအပ်တယ်လို့တကယ်လက်တွေ့ပေါ်မှာလည်းကိုယ်ကိုယ်တိုင်သုံးချဖို့လိုအပ်တယ်ပေါ့နော်အဲကြောင့်မလို့သူတို့ကဒီ tutorial တွေကိုတိစောက်ခဲ့တာအဲ့ဒီ tutorial တွေကို Workspace Skills လို့ခေါ်တယ်ပေါ့နော်အဲ့ Workspace Skills ကဆရာတို့ဆရာမတို့ကို Google Tools တွေကိုလေ့လာဖို့အတွက်အကောင်းဆုံးလေ့လာဖို့လည်းကူညီပေးမှာဖြစ်တယ်ပေါ့နော် yes All right. So because we feel as though one of the best ways to learn the tool is to use it, I'm going to give you 3 minutes right now to try out a Workspace Skills tutorial. Have a go at our bronze Getting Started with Google Drive interactive tutorial and see if you can earn your bronze Google Drive badge. You'll open up a new tab and head over to canopy.click/try and have a go at our Getting Started with Google Drive tutorial. If you earn your badge, feel free to pop that in the chat. If you don't worry. You can always go through the tutorial another time. ဆရာမပြလိုက်တယ်so at the same time ဘယ် link ပဲဖြစ်ဖြစ်အဲ့လိုမျိုးနှိပ်လို့ရရပါတော့ဆရာမကဒီအခုလက်ရှိပို့ရတဲ့ Zoom chat box ထဲမှာပို့တဲ့ link ကိုအသုံးပြုပြီးတော့ tutorial လေးကိုဆရာတို့ဆရာမတို့စမ်းကြည့်စေချင်တယ်ပေါ့နော်အဲ့တော့ဆရာတို့ဆရာမတို့စမ်းကြည့်တဲ့အခါမှာမှန်မှန်ကန်ကန်လှုပ်ဆောင်နိုင်တယ်ဆိုရင်အဲ့ tutorial ကျတော့ Google Drive နဲ့ပတ်သက်တဲ့ tutorial ပေါ့နော် Google Drive ကိုဘယ်လိုမျိုးစပြီးတော့အသုံးပြုမလဲဆိုတဲ့ tutorial ပေါ့နော်အဲ့ tutorial ကိုမှန်မှန်ကန်ကန်လှုပ်ဆောင်နိုင်တယ်ဆိုရင် batch တစ်ခုရလာလိမ့်မယ်ပေါ့နော်တကယ်လို့ batch မရဘူးဆိုရင်ပြဿနာမရှိဘူးပေါ့နော်ကိုထပ်ပြီးတော့လှုပ်ဆောင်လို့ရသေးတယ်ပေါ့နော်မရမချင်းလှုပ်ဆောင်လို့ရတယ်ပေါ့နော်အဲ့တော့ဆရာတို့ဆရာမတို့ batch ရတယ်ဆိုရင်ဒီ comment ထဲမှာလာပြီးတော့ပြောပေးဖို့အတွက်ဆရာမဥစားပေါ့ဖိတ်ခေါ်တာပေါ့နော်အဲ့ tutorial လေးကိုထွန်းကြည့်ဖို့အတွက်3မိနစ်အချိန်ပေးမယ်ပေါ့နော်
Don't worry if you're not able to access the tutorial right now, whether because of loading or driving, you'll have access to all the tutorials later. Tutorial ဆရာတို့ဆရာမတို့အခုချိန်မှာလုံးကြည့်လို့မရသေးဘူးဆိုရင်လည်းအဆင်ပြေပါတယ်ပေါ့နော်ဆရာတို့ဆရာမတို့ tutorial တွေကဆရာတို့ဆရာမတို့အဆင်ပြေတဲ့အချိန်ပဲချိန်မှဖြစ်ဖြစ်ခုလိုက်ပြရတယ်ပေါ့နော်ချိန်ပြေပြန်ပြီးတော့ဘယ်လိုပြောရမလဲတင့်တော်တဲ့ school ရအောင်ပေါ့နော် digital batch ရအောင်လုပ်ဆောင်လို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ Google Classroom ထဲမှာအကြောင်းလေးပြောတော့မှာဖြစ်ပါတယ်All right. We'll call the 3 minutes for now. I see that some people have earned their badge. Great job. Don't worry if you didn't earn it or you weren't able to get to the page. You'll be able to try again later. You'll have access to everything. So when someone is completing a tutorial, they're using a simulated environment. When you are going through the tutorial, or when you will go through the tutorial, you were building folders and adding files in a simulated environment. You weren't doing that in your own drive. The ဆရာမဆောင်းပြတော့တာတချို့ဆရာမတွေကဒီမှာ batch တွေရပြီးတော့ပေါ့နော် tutorial ကိုအောင်မြင်လုပ်ဆောင်နေတဲ့ဆရာမတွေရှိမယ်တချို့ဆရာမတွေကြတော့ tutorial ဝင်လို့မရသေးတဲ့ဆရာမတွေရှိမယ်ပေါ့နော် internet connection ခက်ခဲကြမလို့ဒါကတော့အဆင်ပြေတယ်ပေါ့နော်ဘာလို့ဆရာမတို့အဆင်ပြေတဲ့အချိန်မှာtutorial တွေကျွန်တော်တို့ပေးတဲ့ assignment တွေကကြိုက်တဲ့အချိန်မှာပြန်ပြီးတော့ကြိုက်တဲ့အချိန်မှာဆရာတို့အဆင်ပြေတဲ့အချိန်မှာပေါ့နော်ပြန်လုပ်ဆောင်လို့ရတယ်ပေါ့နော် batch တွေက batch မရမချင်းပြန်လုပ်ဆောင်လို့ရတယ်ဆရာမပြောတော့တာကြတော့ဒီ tutorial တခုကိုလုပ်ဆောင်တဲ့အခါမှာပေါ့နော်ဆရာတို့လုပ်ဆောင်နေတာကြတော့ simulated ပေါ့နော်သူ simulation ဖန်တီးထားတဲ့ပတ်ဝန်းကျင်ထဲမှာလုပ်ဆောင်နေတာပေါ့နော်ပုံမှန်အားဖြင့်တော့ဒီလိုမျိုး button တွေကိုကိုကသုံးလို့မသိရလဲဖြစ်ကောင်းဖြစ်နိုင်တယ်မသုံးတာလဲဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော် Google Drive ထဲမှာပါတဲ့တချို့အကြောင်းအရာတွေအကုန်လုံးဒါပေမဲ့ဒီလိုမျိုး simulated environment မှာကြတော့ဒီfolder တွေတိစောက်တာတို့ file တွေထည့်တာတို့ဘာလို့ကကြတော့ဒါမျိုးလေး simulated environment မှာဆိုရင်ဆရာတို့ပို့ပြီးတော့ကိုယ့်အတွက်ပို့လွယ်တဲ့ပုံစံမျိုးလည်းတွေ့နိုင်တာမျိုးဖြစ်နိုင်တယ်အရင်တော့မသိတဲ့အကြောင်းအရာတွေကိုလည်းပို့သိတာမျိုးဖြစ်နိုင်တယ်ပေါ့နော်ပို့ပြီးတော့လွယ်လွယ်ကူဖြစ်အောင်ဖန်တီးပေးထားတဲ့ environment တစ်ခုပေါ့နော်ဆရာမအဲ့ဒါကို simulated environment ထဲမှာဆရာတို့ tutorial လုပ်ဆောင်တဲ့အကြောင်းပြထားတာဖြစ်ပါတယ် yes When you are going to complete a tutorial, you go into your Workspace Skills classroom, you choose an assignment, and you access that assignment. You will be invited to a Workspace Skills classroom shortly, so you will have access to all of this. You can take a look at that getting started with Google Drive tutorial, next steps with Google Drive, going further with Google Drive. ဆရာမပြောတော့တာကြတော့အခုချိန်မှာဆရာတို့ Google Classroom တွေကိုရောက်နေတဲ့ဆရာမတွေလည်းရှိနေပေါ့နော်မရောက်သေးတဲ့ဆရာမတွေလည်းရှိနေပေါ့နော်အဲ့တော့ Google Classroom ဘယ်လို join ရမလဲဆိုကြတော့ဆရာတို့ကျွန်တော်တို့ပို့ထားတဲ့ email ရှိတယ်ပေါ့နော်DED မြန်မာ A 2023ဆိုတဲ့ classroom တစ်ခုရှိတယ်မြန်မာ B ဆိုပြီးတော့ဖန်တီးထားတဲ့ classroom တစ်ခုရှိတယ်ပေါ့နော်အဲ့ဒီနှစ်ခုတွေကတစ်ခုကို join လို့ရတာပေါ့နော်တစ်ခုပဲ join ရမှာပေါ့နော်အဲ့နှစ်ခုတွေကတစ်ခုကို join လို့အဆင်ပြေပြီဆိုရင် Google Classroom ထဲမှာရှိနေပြီဆိုရင်ပေါ့နော်ဆရာတို့ဒီလိုမျိုးတော့ assignment တွေချက်ချင်းမြင်ရမှာမဟုတ်ဘူးပေါ့နော်ဘာလို့ဆိုတော့ဆရာတို့ကိုကျွန်တော်တို့ကဒီဘက်ကို assignment 6ခုပေါ့နော်6ခုဆိုတာ2 6ခုပေါ့နော်2က12ခုရှိတယ်ပေါ့နော်စုစုပေါင်းအဲ့တော့2 12ခုကိုပထမတစ်ပတ်ကို6ခုဒုတိယတစ်ပတ်ကို6ခုပေးဖို့လည်းကျွန်တော်တို့ plan ထားတာပေါ့နော်အဲ့တော့ပထမတစ်ပတ်6ခုမှာဆိုရင်ဒီဆရာတို့တစ်ခုချင်းစီလိုက်ကျွန်တော်တို့က video ပါထည့် Google Classroom ထဲမှာထည့်ပြီးတော့ပေးသွားမှာပေါ့နော်အဲ့ video ကတော့ကျွန်တော်တို့ review မှာလည်းတွားကြည့်လို့ရတယ်ပေါ့နော်အရင်တော့ဆရာတို့ပထမဆုံး bootcamp မှာလုပ်ခဲ့တဲ့ video နဲ့တူတူပဲပေါ့နော်ဘာလို့ဆိုတော့ဒီ tools တွေကိုပဲပြန်ပြီးတော့သိချင်မှဖြစ်တဲ့အတွက်ကြောင့်မလို့အဲ့ video ကြည့်ရင်လည်းအဆင်ပြေရပေါ့နော်အဲ့တော့ပထမဆုံးချက်ကတော့ video ကြည့်မယ်ဒုတိယချက်ကကျတော့ assignment လုပ်မယ်ပေါ့နော်အဲ့တော့ဒီ assignment တွေလုပ်ဖို့တော့ကတော့ကျွန်တော်တို့ဆရာတို့ပြီးရင် Google Classroom ထဲမှာ assignment တွေပို့ပေးသွားမှာပေါ့နော် video လည်းပို့မယ် assignment လည်းပို့မယ်ပေါ့နော်yes All right. So our interactive tutorials have 4 modes. The default mode, which you would have done this time around or will do when you just click play, is learn by assessing, in which the user is provided with intuitive scaffolded support when needed and will even be given a small push forward if necessary. The assessment mode tests a user's competency without providing support. Show most common and show most efficient
are 2 playback modes, which demonstrate the most common and most efficient routes to take to complete a task. So that means you can watch the most efficient way. You can watch the most common way. I had teachers and students go through and watch to get their efficiency score up. A hint in the Google Drive tutorials, keyboard shortcuts. So at the end of each tutorial, the user is shown their competency and efficiency score. Tutorials can be completed as many times as the user would like. ဒီမှာဆိုရင် tutorial တွေကိုကျွန်တော်တို့ assignment တစ်ခုကိုဆရာတို့ဆရာမတို့ Google Classroom မှာလုပ်ခိုင်းလိုက်ပြီဆိုတာနဲ့အဲ့ assignment link ကိုနှိပ်တယ်ဆိုတာနဲ့ပေါ့နော်ဥပမာအဖြစ်ဒါဆို Google Drive နဲ့ပတ်သက်တဲ့ assignment ပေါ့နော် Google Drive ကိုစတင်အသုံးပြုခြင်းဆိုတဲ့ assignment ပေါ့နော်အဲ့တော့ Google Drive နဲ့ပတ်သက်တဲ့ assignment မှာဆိုရင်ပထမအဆုံးစပြီးတော့မလုပ်ခင်ပေါ့နော်ညာဘက်တောက်မှာမုတ်၄ခုရှိရပေါ့နော် land by အောက်ဘက်ဆုံးညာဘက်တောက်ပေါ့နော် land by SSC ရယ် show most common show most efficient ရယ် assessment ရယ်ပေါ့နော် land by SSC ရယ်ကြတော့tutorial တွေကိုဒါနှိပ်တာပေါ့နော်အဲ့လိုအဲ့ tutorial ကိုစပြီးတော့နှိပ်တယ်ဆိုတာနဲ့သူကဘယ်နေရာကိုနှိပ်ရမယ်ဆိုတာမျိုးတော့ပြပြထားသေးဘူးပေါ့နော်စာအနေနဲ့အပေါ်မှာထိုးထားတယ်ပေါ့နော်ဘာကိုနှိပ်ပါဆိုပြီးတော့ပြပြထားတယ်ပေါ့နော်အဲ့ဒီဟာကိုနှိပ်နေတဲ့အခါကျရင်ကိုကမှားပြီးတော့နှိပ်တယ်ပေါ့နော်ဘယ်နေရာကိုနှိပ်ရမှမသိဘူးဆိုရင်သူကဘယ်နေရာကိုနှိပ်ရမယ်ဆိုတော့ဒီ push လေးကိုပြတယ်ပေါ့နော်မီးနေလေးဒီ line အနေလေးနဲ့တာပြီးတော့ပြတာပေါ့နော်အဲ့ဒီဟာမျိုးကိုစမ်းကြည့်နေတယ်ဆိုရင်ပထမအဆုံး land by SSC ကိုနှိပ်တာပေါ့နော်ဒါကလေးလာတယ်တပည့်နဲ့ထက်လက်ကိုလုံးတက်တာမဟုတ်တာကိုဆန်းစစ်တာပေါ့နော်ဒါဆို land by SSC ဒုတိယနဲ့တတိယတစ်ခု show most common နဲ့ show most efficient ကြတော့ show most efficient ကြတော့ common ပေါ့နော်တော်တော်များများဒီ assignment တစ်ခုကိုလုပ်ဆောင်မှုတွေဘယ်လိုမျိုးအများစုလုပ်ဆောင်ကြလဲဆိုတော့ပြတာပေါ့နော်ဒါကကိုယ်ကိုယ်တိုင်လုပ်ရတာမဟုတ်ဘူးပေါ့နော်သူကပြမှာဒုတိယတတိယချက်ကကြ show most efficient ကလည်းအချိန်တိုနဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုလည်းသူကပြတာပေါ့နော်အဲ့တော့ဒုတိယနဲ့တတိယတစ်ခုကျတော့ကိုယ်ကိုယ်တိုင်လှုပ်ဆောင်လို့မရဘူးပေါ့နော်ဒါ तू က automatic ပြမှာပေါ့နော်ဘယ်လို assignment ကိုပြီးဖို့အတွက်ဆိုရင်ဘာလုပ်ရမလဲဆိုတာပြတာပေါ့နော်နောက်ဆုံးတစ်ချက်ကကျတော့ assessment ပေါ့နော် assessment ကျတော့ဒါကိုယ့်ရဲ့ competency ပေါ့နော်ကိုဘယ်လောက်ကောင်းမှမှန်ကန်လှုပ်ဆောင်နေဆိုတာစစ်တာပေါ့နော်အဲ့တော့ကိုကတကယ်လို့များ digital batch လိုချင်နေဆိုရင် assignment ကိုပြီးချင်နေဆိုရင်ပထမအဆုံး land by SSC နဲ့နောက်ဆုံး assessment ပေါ့နော်အဲ့နှစ်ခုကိုလုံးနိုင်မှစီမှာပေါ့နော်အဲ့တော့ land by SSC နဲ့ကျတော့တခါလေးမှမလုံးနိုင်ဘူးဆိုရင်အကူအညီလေးတွေပါလေးရလာအကူအညီဆိုတာဘယ်လိုပြောရမလဲသူကဘယ်နေရာကိုနှိပ်ပါဆိုတဲ့ပုံစံမျိုးပေးတယ်ပေါ့နော်နောက်ဆုံးတစ်ခုကျတော့လုံးဝအကူအညီမပေးဘူးကိုယ်တိုင်လုပ်ရမှာပေါ့နော်မှားရင်အစကနေပြန်စားတဲ့ပုံစံမျိုးလေးဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဆရာတို့ဆရာမတို့ပထမအဆုံး land by SSC နဲ့ဒါကတော့ default ပေါ့နော်ဘာမှရှာမို့တွေပါရွေးစရာမလိုဘဲနဲ့ကိုကပထမအဆုံး tutorial ကိုစပြီးတော့ play ရတယ်ဆိုတာနဲ့အဲ့ land by SSC နဲ့ပဲသွားမှာပေါ့နော်ဒါတော့ default လုပ်ထားတာပေါ့နော်အဲ့တော့အဲ့ဒါကိုနှိပ်ပြီးတော့ assignment ကိုပြီးအောင်လုပ်နိုင်တယ်ပေါ့နော်assignment ပြီးဖို့အတွက်ကတော့ဆရာတို့ဆရာမတို့ကျွန်တော်ပြီးရင်တော့ထပ်ပြီးလုပ်ပြမယ်ပေါ့နော် assignment ပြီးဖို့အတွက်ရာခိုင်နှုန်းဘယ်လောက်လို့ရဖို့လိုအပ်တယ်လဲဘယ်လိုမျိုးမှ assignment ပြီးမှလဲဆိုတာကိုတစ်ချက်လောက်လုပ်ပြမယ်ပေါ့နော်ပြီးရင်တော့ yes all right badges are earned when tutorials are completed without a small push forward. So if you need a little bit of a small push forward, you won't earn your badge, but tutorials can be completed any number of times so you can go back, try again, and earn your badge. Badges are stored at passport.howdoyou.net, and you each will have your own passport associated with Workspace Skills, so you'll be able to log in and check out your passport. This in turn, learning about the tools can help you support your students in your classroom, combined with evidence-based teaching practices. အဲ့တော့ဒီ assignment ဘယ်လိုမျိုးပြီးလဲဆိုရင်ဒါ assignment ဘယ်လိုမျိုးပြီးလဲပေါ့နော် assignment ပြီးတဲ့အခါမှာဆိုရင် batch လေးတွေရလိမ့်မယ်ပေါ့နော်Google ဆရာမပြောသွားတဲ့ passport မှာပဲ Google Drive နဲ့ပတ်သက်တဲ့ပထမအဆုံးဟာဆိုရင်ဒီမှာဆိုရင်ဒါတော့ဒါ skill တစ်ခုလုံးနဲ့ပတ်သက်တာပေါ့နော် Google Drive နဲ့ပတ်သက်တဲ့ဟာဆိုရင်လည်းသူက gold တို့ silver တို့ bronze တို့ရှိတယ်ပေါ့နော်အဲ့ဒီထဲမှာအဲ့ batch ကိုရဖို့အတွက်ဆိုရင်ပထမအဆုံးအနေနဲ့ကိုကဒီသူ့ရဲ့အကူအညီမပါဘဲနဲ့ပေါ့နော် land by SSC လုပ်တဲ့အခါမှာကိုမှားအောင်လုပ်ဖို့လိုအပ်တယ်ပေါ့နော်ဥပမာအဖြစ်ကိုကမှားပြီးတော့နှိပ်မိရဆိုရင်သူကမှားသွားတယ်ဒါလေးကိုနှိပ်ပါဆိုတာမျိုးပြရဆိုရင် batch ရဖို့မလွယ်ဘူးပေါ့နော်အဲ့တော့ batch ရဖို့မလွယ်ဘူး batch မရဘူးဆိုရင် assignment မပြီးဘူးပေါ့နော်အဲ့တော့ assignment ရဖို့အတွက်ဆိုရင်တော့ဆက်လိုက်ပြောတဲ့အတိုင်းပဲမှန်ကန်လုပ်ဆောင်နိုင်ဖို့လိုအပ်တယ်ပေါ့နော်အဲ့ batch တွေအကုန်လုံးကိုဘယ်မှာထည့်ပြီးတော့တင်ထားရလဲဆိုရင် passport.howdoyou.net ပေါ့နော်အခုကျွန်မအဲ့မှာ
Sao xem mà rồi dùng chấp vào thêm mà lên bù lại rồi ai passport mà tên thà là bảo nó ai passport mà chuyện gì đó chỉ được ra bảo nó cô sai mà bị đó là bảo nó sai mà bị đó rồi passport mà tất sai là do lại batch đông gu bảo nó tất đông gu bị này lên bảo nó tất sai là do lại đó tất sai là do lại đi lên nút tất đông lên bảo nó tất đông lên giá đó bị rồi sai mà bị lên bảo nó mà rồi passport mà tu hô bất biệt đó là mà rồi website này bắt đầu đông gu rồi đông gu luôn bị đó bảo nó bronze silver gold rồi tại đông gu luôn bị đó bảo nóဒီမှာဆိုရင်ဒါ Workspace Skills နဲ့ပတ်သက်တဲ့ဟာအကုန်လုံးပြီးသွားပြီပေါ့နော်အဲ့ဒီလိုမျိုး assignment ပြီးသွားပြီဆိုရင်ဒီမျိုး batch တွေရလာလိမ့်မယ်ပေါ့နော်အဲ့တော့ assignment မပြီးဘူးဆိုရင်တော့ batch ကရမှာမဟုတ်ဘူးပေါ့နော်အဲ့တော့ကိုက assignment တကယ်ပြီးမပြီးဘူးသိချင်နေဆိုရင်ကိုယ့်ရဲ့ digital batch ကြည့်တဲ့ batch ပုံထဲမှာသွားပြီးကြည့်လို့ရတယ်ပေါ့နော်ဒါတို့ကျွန်တော်တို့ထပ်ပြီးတော့လေးလေးပြပြသွားမှာဖြစ်ပါတယ်လောလောဆယ်ကတော့ဆရာမအချိန်ပြပြသွားတာပေါ့နော် yes So if you want to find out more about Workspace Skills, you can head over to workspaceskills.com. There we have a number of resources as well as some case studies. Later on, you'll be invited to join a Google Classroom where you'll be able to complete the tutorials on your own. Take a screenshot of your passport and tag myself and Canopy on social media. I look forward to seeing all your posts, and thank you so much for spending your evening here with us, and especially thank you for translating. Very, very, very fantastically done. So thank you, everyone. Oh, thank you so much. Thank you for joining us. It was amazing, and I myself have learned a lot, especially the evidence-based teaching practice and how to utilize Google to incorporate evidence-based teaching practice that you mentioned, the full evidence-based teaching practice. And thank you so much, and it was amazing. And I will ask the teachers to make sure to tag you on social media if they post about their achievements on Google Workspace Scale. Thank you very much. Perfect. Yes. Thank you. ဆရာတို့ပေါ့နော်တကယ်လို့ဆရာမ assignment တွေပြီးသွားပြီဒီကိုယ့်ရဲ့ Google Workspace နဲ့ပတ်သက်ပြီးတော့သင်ကျင်နေဆိုရင်ပေါ့နော်social media မှာသင်ကျင်နေဆိုရင်သူ့ကို tag လုပ်လို့ရတာပေါ့နော်ကျွန်တော်တာချင်တာတော့ Twitter ပဲထင်တာပါမှာ Twitter မှာဆိုရင်ဆရာမရဲ့ဒါ Twitter အောက်ပိတ်ဆုံးဟာဆိုရင် Twitter handle ပေါ့နော် HRDZIGK ဆိုပြီးတော့အဲ့ဒါကိုဆရာမတို့ tag ပြီးတော့တင်လို့ရတယ်ပေါ့နော်နောက်တစ်ခုကျတော့ Google Workspace ဆက်လိုက်ပြတဲ့ Workspace Skill တွေနဲ့ပတ်သက်ပြီးတော့သိချင်နေဆိုရင် Workspace Skill.com မှာလည်းတွားပြီးတော့အသေးစိတ်တွားကြည့်လို့ရတာပေါ့နော်အဲ့မှာဆိုရင်တခြားအင်္ဂလန်ကအကြောင်းတွေဘယ်လိုမျိုး UK အကြောင်းတွေပေါ့နော်ဘယ်လိုမျိုးWorkspace Skill ကိုသုံးထားတဲ့ case study တွေလည်းရှိရပေါ့နော်အဲ့မှာတော့တွားဖတ်ကြည့်လို့ရတယ် Workspace Skill.com ကိုတွားပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒါကတော့ဆရာမရဲ့ဒါဒီနေ့evidence-based teaching practice and Google Workspace for Education tools keynote speech ပေါ့နော်ဒါတော့ဆရာမညီကုန်းချုံနေပြောတာဖြစ်ပါတယ်ကျွန်တော်ကတော့လောလောဆယ်ဆရာတို့ဆရာမတို့တော့ဒါ Google Classroom ကိုဘယ်လိုမျိုး join ရမလဲဆိုတော့ပြပြထားပြီးပေါ့နော်အဲ့တော့all right hi Christina if you don't mind please let me share the screen yes I'll share my screen yes all right thank you so muchဆရာတို့ဆရာမတို့ပေါ့နော်ဒီမှာ sorry Google Classroom နဲ့မှာဆရာတို့ဆရာမတို့ join လုပ်ရတဲ့ဟာမျိုးပေါ့နော်ဒီမှာဆိုရင်ဒီ class code ရှိမယ်ပေါ့နော် A join တဲ့ဆရာဆရာမတွေရှိမယ်ဒါဆိုရင် class code ပေါ့နော်B join တဲ့ဆရာဆရာမတွေလည်းရှိမယ်ပေါ့နော်အဲ့တော့ B join တဲ့ဆရာဆရာမတွေဆိုရင်ဒါ A class code ကဒါလေးကိုဆရာတို့ဆရာမတို့မှတ်ထားလို့ရတယ်ပေါ့နော်ဒီမှာ class code နောက်တစ်ခုကကြတော့ဘာရှိလဲဆိုကြတော့နောက်တစ်ခုကကြတော့ B ရှိမယ်ပေါ့နော်ဒါဆိုရင်ဒီမြန်မာ B ရဲ့ class code ပေါ့နော်ဒါလေးကိုလည်းမှတ်ထားလို့ရတယ်မနက်ပြောရင်တော့ဆရာတို့ဆရာမတို့ကျွန်တော်တို့ email ပို့ထားတယ်ပေါ့နော်အဲ့ဒီထက်မှ email ထဲမှာအကုန်ပါတယ်ပေါ့နော်အဲ့လိုမျိုးclassroom ကို join တဲ့ link ရောဒါတော့ code ပဲပေါ့နော် link အဲ့မှာ link ကနေတစ်ဆင့် join နေဆိုတော့ link နဲ့ join လုပ်ရတယ်ပေါ့နော်ဒါ A နဲ့ B ပေါ့နော်အဲ့ဒီထက်မှကျွန်တော်တို့ကပထမဦးဆုံးဒါစပြီးတော့ဆရာတို့ဆရာမတို့ကို assignment တွေမပေးခင်မှာတော့ video ပေါ့နော်ဥပမာအဖြစ်အဲ့ video ဆိုရင်ကျွန်တော်တို့ဒါအရင် Google တော့ပေးခဲ့တဲ့ video ပေါ့နော်video ရှိမှာပေါ့နော်အရင်တော့ပေးခဲ့တဲ့ video ဆိုရင်ခဏလေးပါနော်တစ်ချက်လောက်ရှားလိုက်ပါဦးကျွန်တော်ဆက်
ခဏလေးပါတော့ကျွန်တော် share ဆရာမတို့ဆက်လိုက်ပို့တော့ Google Drive ကိုကျွန်တော် share ပြီးတော့ပို့လိုက်မယ်ဆိုကြတော့အဲ့ဆိုရင် Google Drive နဲ့ပတ်သက်တဲ့ဗီဒီယိုကျွန်တော်တင်လိုက်မယ်ပေါ့နော်ဒီထဲမှာ Google Drive နဲ့ပတ်သက်ပြီးတော့တင်လိုက်မယ်ဆိုကြတော့ဒါဆိုရင် share ဆရာမတို့ join ထားတဲ့ဆရာမတွေလည်းရှိမှာပဲပေါ့နော် A B အဲ့ဆိုရင် Google Drive ပေါ့နော် Google Drive နဲ့ပတ်သက်တဲ့ဗီဒီယိုထည့်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင် Google Drive နဲ့ပတ်သက်တဲ့ဗီဒီယိုပေါ့နော်အဲ့တော့ဆရာတို့ Google Drive နဲ့ပတ်သက်တဲ့ assignment ကိုဘယ်လိုမျိုးစပြီးတော့လုပ်မလဲဆိုရင်ဒီဗီဒီယိုမှာဒါပြပြထားတယ်ပေါ့နော်ဒါကိုကြည့်လို့ရတယ်ပြီးရင်ကျွန်တော်ကနောက်တစ်ဆက်အနေနဲ့ဆရာတို့ assignment လုပ်ခိုင်းလိုက်မယ်ပေါ့နော်အဲ့တော့ assignment လုပ်ခိုင်းမယ်ဆိုရင် assignment ဖန်တီးမယ်ဆိုကြတော့ Google ဥစ္စာနဲ့ဖန်တီးမှာပေါ့နော် Google Drive နဲ့ပတ်သက်ပြီးတော့ assignment ဖန်တီးမှာပေါ့နော်အဲ့တော့ assignment ဖန်တီးမယ်ဆိုရင်နားလေးပါနော် Google Drive ဆွမ်းနာက Google Drive ဆိုကြ Google Drive နဲ့ပတ်သက်ပြီးတော့ဖန်တီးလိုက်မှာပေါ့နော်ဒါဆိုရင်ဒါ assignment 3ခုလုံးပါတယ်ပေါ့နော်သူ assignment တစ်ခုချင်းစီကပါလဲဆိုကြတော့ Google 2တစ်ခုချင်းစီ like getting started ပေါ့နော်ဒါဆိုပထမအဆုံးအနေနဲ့ assignment ဆိုရင်ပထမဆုံးအနေနဲ့ assignment ဆိုရင် getting started ရှိမယ်ဒါဆိုရင်ပထမဆုံး beginner ပေါ့နော် beginner level နောက်တစ်ခုကကျတော့ next step with Google Drive ဆိုရင် Google နဲ့ပတ်သက်ပြီးတော့ intermediate level ပေါ့နော် intermediate level အလယ်အလတ် level ပေါ့နော်နောက်ဆုံးတစ်ခုကကျတော့ advanced level going further with Google Drive ပေါ့နော်အဲ့2တစ်ခုချင်းစီ like အဲ့လိုမျိုး level 3ခုရှိနေမှာပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်က Google Drive နဲ့ပတ်သက်ပြီးတော့ဆရာမတို့ကိုဒီ web class ထဲမှာ assignment တင်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင်sign လုပ်လိုက်မယ်နားလေးပါနော် assignment တင်နေတော့မလို့အဲ့တော့ဆရာတို့ assign လုပ်လိုက်တယ်ဆိုတာနဲ့ဒီ web class ထဲမှာတွားပြီးတော့ကြည့်လို့ရတယ်ပေါ့နော်ကိုယ့်ရဲ့ assignment ကassignment တွားကြည့်ပြီးတော့ဝင်လုပ်လို့ရတယ်ပေါ့နော်ကြာနေရဒီမှာလေးပါဒါဆိုရင် assignment ဥစ္စာဖြစ်သွားပြီပေါ့နော် Google Drive နဲ့ပတ်သက်တဲ့ assignment စပြီးတော့လုပ်လို့ရပြီပေါ့နော်ဆရာတို့ရဲ့ classroom ထဲမှာဘယ်နေရာကိုသွားမလဲဆိုတော့ဒီနေရာပေါ့နော် class 1လာမယ်class 1ကိုသွားပြီးတော့ဝင်ကြည့်လို့ရမယ်ပြီးရင်ပထမဆုံး assignment ဆိုရင် getting started ပေါ့နော်ဒီဟာလေးကိုနှိပ်မယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီမှာ streamer ဆိုရင်လည်းပေါ်လာနိုင်တယ်ပေါ့နော် streamer ပေါ်နိုင်streamer လည်းပါတယ်ပေါ့နော်ဒီမှာ streamer ပထမဆုံးဝင်လိုက်တယ်ဆိုတာနဲ့ getting started ဒါဆိုဆရာတို့လေ့ကျင့်လိုက်တဲ့ assignment ပေါ့နော်အဲ့တော့ assignment ကိုနှိပ်မယ်ဆိုရင်ကျွန်တော်ဒီမှာဒီနေရာလေးပေါ့နော်assignment ကိုဒီနေရာလေးကိုနှိပ်မယ်ဆိုရင်ဒါပထမဆုံး Google Drive နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးစလုပ်မလဲပေါ့နော်အဲ့တော့စလုပ်မလဲဆိုတာပထမဆုံးအနေနဲ့ဆရာတို့သိချင်တယ်ဆိုရင်ကျွန်တော်တို့ဗီဒီယိုရှိရပေါ့နော်ဒီမှာဗီဒီယိုပထမဆုံးမှာတင်ထားတဲ့ဗီဒီယိုရှိရပေါ့နော်အဲ့ဗီဒီယိုနှိပ်ပြီးကြည့်လို့ရတယ်ဗီဒီယိုတစ်ခုလုံးကတော့တစ်နာရီခွဲလောက်ကြာလိမ့်မယ်ပေါ့နော်အဲ့ဗီဒီယိုနှိပ်ပြီးတော့ဒီဘယ်လိုမျိုးစပြီးတော့လုပ်မလဲဆိုတဲ့ assignment 3ခုပေါ့နော်ပထမဆုံး assignment ရယ်ဒုတိယ assignment ရယ်တတိယ assignment ရယ်အဲ့ဗီဒီယိုမှာလုပ်ပြထားတယ်ပေါ့နော်ရှင်းပြထားတယ်ပေါ့နော်အဲ့တော့အဲ့ဒီဟာကိုသွားကြည့်လို့ရတယ်ဒါမှမဟုတ်ကိုယ့်တောက်ကိုဗီဒီယိုမကြည့်ဘဲနဲ့ကိုယ့်တောက်လေ့ကျင့်နေတယ်ဆိုရင်လည်းလေ့ကျင့်လို့ရတယ်ပေါ့နော်ချက်ချင်းassignment ကတော့ဒီပထမဆုံးစပြီးတော့လုပ်မယ်ဆိုရင်တရားကိုနှိပ်မယ်ပေါ့နော်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုတာနဲ့ land by ထားပါတော့ဒါဆိုရင် mode တွေပါပြောင်းကြရမလို့ပေါ့နော်ကိုယ်တကယ်လို့မှဒါဆိုရင်တခြားဘာသာတခြား language တွေလည်းရှိသေးတယ်ပေါ့နော်ဒါပေမဲ့လည်းဒီ mode ထဲမှာကိုကတခြားသူများလုပ်တာဘယ်လိုမျိုးလုပ်လဲဆိုတာသိချင်တယ်ဆိုရင်ဒါလေးနဲ့လုပ်ကြည့်လို့ရတယ်ပေါ့နော်ဒါပေမဲ့ assignment ချင်းတန်းလုပ်ချင်တယ်ဆိုရင်ဒီ land by assessing ပေါ့နော်အဲ့ဒါကိုရွေးပြီးပထမဦးဆုံးဟာပါပဲရွေးစရာတော့မလိုဘူးပေါ့နော်ဒါပေမဲ့ချင်းတန်းနှိပ်လို့ရတယ် land by assessing ကိုနှိပ်ပြီးတော့ဒါ assignment စပြီးလုပ်လို့ရတယ်ပေါ့နော်ဒါဆိုရင် assignment စပြီးလုပ်လို့ရတယ်ပေါ့ Files. Open Google Drive. အဲ့ဒါသူကဒီမှာဆိုရင်ပထမဆုံးနဲ့ Google Drive ကိုဖွင့်ခိုင်းတာပေါ့နော် Open Google Drive. Google Drive ကိုဖွင့်ခိုင်းတာဆိုတော့ဒီမှာ Google Drive ဖွင့်လိုက်မယ် Create a folder named English. folder name English ပေါ့နော်အဲ့တော့ folder name English new folder English
Bueno. Create a subfolder to English named poetry. Sorry,ဒီမှာပြန်ဝင်ပြီးနေရအောင်ပါနော် sub folder ဆိုရင်ဒီမှာ folder ပြန်နေ poetry ဆိုရဟာပါနော် Find your recently opened files. recently open file ဆိုဒီမှာဒါမျိုးလေးကြည့်နေဆိုရင်ဆရာတို့ဆရာမတို့ဗီဒီယိုကြည့်လို့ရတယ်ပါနော်ကျွန်တော်တို့ပထမဆုံးပို့ထားတဲ့ recent ထဲမှာတော့ကြည့်မယ် Move the file classic poems to the poetry folder. အဲဆိုရင်ဒီ classic forum ဆိုတဲ့ file ကို poetry folder ထဲကိုရွှေ့မယ်ပေါ့နော် move to poetry ဆိုတော့ English ထဲမှာရှိတယ်ဆိုတာအားလုံး Create a Google Doc in the poetry folder titled My Poem. ဆိုတော့ folder ထဲမှာပြန်သွားမှာပေါ့နော် Google Doc ထည့်ရမယ်သူက My Poem ဆိုတဲ့ Google Doc ပေါ့နော် My Poem အဲဆိုပြီးသွားပြီပေါ့နော် assignment ပြီးသွားပြီအဲ့မှာဆိုရင် assignment ပြီးမပြီးကိုကြည့်ကြည့်မယ်ပေါ့နော်ဒါဆိုရင် assignment ပြီးပေါ့နော် assignment တော့ပြီးတယ်ပေါ့နော်ပြီးသွားတယ်ပေါ့နော်ဒါပေမဲ့ဘယ်လိုပြောပြရမလဲဒီမှာဆိုရင် batch ရသွားတယ်ပေါ့နော်ဒီလိုမျိုး batch မရဘူးဆိုရင် assignment မပြီးဘူးပေါ့နော် batch ရမှ assignment ပြီးတာပေါ့နော် batch မရဘူးဆိုရင် assignment လုံးဝမပြီးဘူးပေါ့နော်အဲ့တော့ဒီမှာပုံမှန်အားဖြင့်တော့ဒီမှာကိုယ့်ရဲ့ competency နဲ့ efficiency score ကနှစ်ခုလုံး80လောက်ဖြစ်နေတယ်ပေါ့နော်အနည်းဆုံး80လောက်ဖြစ်နေတယ်ပေါ့နော်ဒါပေမဲ့လည်းဒီနေရာမှာဒီ batch လေးပေါ့နော် you have been awarded an open batch ဆိုတာလေးကိုရောက်လာပြီဆိုရင်ဒါ assignment ပြီးတယ်ပေါ့နော်ပထမဆုံး assignment Google Drive နဲ့ပတ်သက်ပထမဆုံး getting started ဆိုတဲ့ assignment ပေါ့နော်ပြီးရင်အဲ့ကို assignment ပြီးတဲ့ဟာကိုကိုယ့်ရဲ့ passport ကိုသွားပြီးတော့ check ကြည့်လို့လည်းရတယ်ပေါ့နော်ဒီတဲ့ passport ထဲမှာသွားပြီးတော့ check ကြည့်လို့ရတယ်ဒါဆိုရင်ဒီမှာပြီးသွားပြီပေါ့နော်ဒီမှာ saver နဲ့ go နဲ့ကြံလေးတယ်ပေါ့နော်saver နဲ့ go ကိုရဖို့အတွက်ဆိုရင်ဘာလုပ်ရမလဲဆိုတော့ဒီခုနကကျွန်တော်တို့ self summary ရဲ့သက်ဆိုင်ရာ Google Classroom ထဲမှာပဲဒီဒုတိယနဲ့တတိယမြောက်ဟာပေါ့နော်ဒုတိယနဲ့တတိယမြောက်ဟာကိုခုနတိုင်းပဲ batch ရအောင်လုပ်ပေးဖို့လိုအပ်တယ်ပေါ့နော်အဲ့တော့တစ်စင်ရင်းစီရတော့ self summary တို့ဒီဗီဒီယိုကြည့်ရင်တော့အရင်ထောက်ကူဖြစ်တယ်ပေါ့နော်အဲ့တော့ဗီဒီယိုကြည့်လိုက်ပါကြည့်ပြီးတော့အဆင်ပြေတာရှိရင်တော့နည်းနည်းလေးချန်ထားခဲ့လို့ရသေးတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့တူးတစ်ခုချင်းစီလိုက်နောက်ထပ်နှစ်ပတ်ပေါ့နော်လာမယ့်စနေတနင်္ဂနွေမှာဆိုရင်လည်းဒီစနေတနင်္ဂနွေတော့မဟုတ်ဘူးနော်ဒီစနေတနင်္ဂနွေကျတော့evidence-based practice နဲ့ထပ်ပြီးတော့ပြောတော့မှာပေါ့နော်နောက်ထပ်စနေတနင်္ဂနွေနှစ်ပတ်ဆိုရင်ကျောင်းဆရာမကိုနားမလည်ရရှိရင်ကျွန်တော်တို့လာမေးလို့ရတာပေါ့နော် Q&A session တိုင်းမှာအဲ့ကြရင်လည်းကျွန်တော်တို့ထပ်ပြီးတော့လုပ်ပြမယ်ပေါ့နော်ထပ်ပြီးတော့ဖြည့်ပေးလိမ့်မယ်ပေါ့နော်ကျောင်းဆရာမတို့ရဲ့မေးခွန်းတွေကိုအဲ့လိုမှမဟုတ်ဘူးကိုကဒီဂျာထဲမှာမေးချင်တယ်ပေါ့နော်ဂျာထဲမှာမေးချင်တယ်ဆိုရင်ကျွန်တော်တို့ရဲ့ Facebook Messenger မှာလည်းလာမေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ recommend ပေးတာကြတော့ဒီကျွန်တော်တို့ Facebook မှာဟုတ်တာရှိရပေါ့နော်TED Facebook Educator Facebook group ရှိရပေါ့နော်အဲ့ဒါဆိုရင်ကျွန်တော် Facebook မှာ share လိုက်မှာပေါ့နော်ခဏလေးပါဒီကျွန်တော်တို့ Facebook မှာ TED Educator ဆိုပြီးတော့ရိုက်ချလိုက်ပေါ့နော်ဒီ group ရှိရပေါ့နော်ခဏလေးပါနော်ဒီ group ရှိရပေါ့နော်ဒီမှာဆိုရင်ဒီ group ထဲမှာဆရာတို့ဆရာမတို့ group ကို join လိုက်ပေါ့နော် join တဲ့အခါမှာမေးခွန်းတော့ဖြေရပါတော့ကျွန်တော်တို့ရဲ့သင်တန်းနဲ့ပတ်သက်ပြီးတော့ပဲသင်တန်းတက်ဖို့လဲပေါ့နော်ကိုတက်တဲ့သင်ခန်းပေါ့နော်ဥပမာဒီသင်တန်းဆိုရင် evidence-based teaching practice and Workspace for education program ပေါ့နော်အဲ့လိုမျိုးရေးပြီးတော့ကျွန်တော်တို့ group ကို join လို့ရတယ်ပေါ့နော်အဲ့ group ထဲမှာဆိုရင်လည်းလန့်ပြီးတော့မေးလို့ရတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ group ထဲမှာလောက်ထားတဲ့ဆရာဆရာမတွေအများကြီးရှိရပေါ့နော်ဒီအရင်တော့ Google 1မှာတက်ခဲ့တဲ့ဆရာဆရာမတွေအများကြီးရှိရပေါ့နော်အဲ့မှာလည်းမေးလို့ရတယ်ပေါ့နော်အဲ့လို post တင်ပြီးတော့မေးရဆိုရင်ဆရာဆရာမတို့အတွက်ဆရာဆရာမတွေကလာဖြေပေးလိမ့်မယ်ပေါ့နော်ဒါမှမဟုတ်ရင်ကျွန်တော်တို့ကိုယ်တိုင်လည်းဖြေပေးလိမ့်မယ်ပေါ့နော်တကယ်လို့သိချင်တာဒီ assignment နဲ့ပတ်သက်ပြီးတော့သိချင်တာရှိခဲ့ရင်ပေါ့နော်ထူးထူးလည်းကောင်းနဲ့လာမေးလို့ရတယ်နောက်တစ်နည်းရကြတော့ကျွန်တော်တို့နောက်ထပ် Q&A session ကိုနောက်တစ်ပတ်မှာစောင့်ပြီးတော့လည်းမေးလို့ရတယ်ပေါ့နော်အဲ့တော့ assignment တစ်ခုချင်းစီအတွက်က deadline ကတော့အနည်းဆုံးတစ်ပတ်အနည်းဆုံးနှစ်ပတ်ပေါ့နော်ဒီတစ်ပတ်က assignment ပေးဒီတစ်ပတ်ကဒီ2-6ခုကို assignment ပေးရဆိုရင်ဒီတစ်ပတ်တည်းမဟုတ်ဘဲနဲ့ဟိုနောက်တစ်ပတ်ဒီ assignment ဆက်လုပ်လို့ရသေးတယ်ပေါ့နော်ဗီဒီယိုလည်းကြည့်လို့ရတယ်ဟိုတက်တဲ့အချိန်မှာဗီဒီယိုကြည့်လို့ရတယ်ပေါ့နော်ဒီဗီဒီယိုကြည့်လို့ရမယ်ပြီးရင် assignment တစ်ခုချင်းစီကိုဝင်လို့ရမယ်ပေါ့နော်အဲ့တော့ assignment ပြီးမပြီးရတော့ဆရာဆရာမတို့ရဲ့ digital passport မှာသွားပြီးတော့ကြည့်လို့ရတယ်ပေါ့နော် digital passport ကိုဘယ်လိုဝင်မလဲဆိုရင် passport.how.do ဆိုတာရှိရပေါ့နော်ဆရာဆရာမတို့ assignment တစ်ခုပြီးသွားတိုင်းဒါလေးပေါ်လာလိမ့်မယ်ပေါ့နော်အဲ့ထဲမှာဝင်ပြီးတော့ကြည့်လို့ရတယ်ပေါ့နော်ဒါမှမဟုတ် Google တိုင်းက passport.how.do နဲ့လို့ Google မှာရိုက်ချပြီးတော့လည်းကြည့်လို့ရတယ်ပေါ့နော်ဒါတော့ assignment လုပ်တဲ့ပုံစံပေါ့နော်ကျွန်တော်တို့ဒီကြားထဲမှာတော့ဆရာဆရာမတို့ဒီနေ့မနေ့ဖြန်ကတပတ်ခါ
တပတ်ခါတော့တင်းနေနောက်ဆုံးEvidenceBased အပိုင်းနဲ့ပတ်သက်ပြီးတော့ session မတိုင်ခင်မှာဒီ assignment 3ကိုလုပ်ကြည့်လို့ရတာပေါ့နော်လုပ်ကြည့်တဲ့အခါမှာတကယ်လို့မသိရရရှိရဆိုရင်ကျွန်တော်တို့တင်းနေမှာဆိုရင်လည်းဒီကျွန်တော်တို့ပထမပိုင်းပြီးသွားတဲ့အခါမှာဆိုရင်ဆရာတို့မေးလို့ရတယ်ပေါ့နော်ဒီ assignment နဲ့ပတ်သက်ပြီးတော့အဆင်ပြေရလားဆရာသိချင်တာရှိရင်ဆိုတော့လမ်းပြီးတော့မေးလို့ရတာပေါ့နော်တခုသိချင်တာရှိရဆိုရင်လည်းကျွန်တော်တို့ Facebook page messenger မှာလည်းလာမေးလို့ရတယ်အဲ့လိုမှမဟုတ်ဘူးဒီကျွန်တော်တို့ Facebook group ထဲမှာလည်းလာမေးလို့ရတယ်ပေါ့နော်ဒီမှာဒီ educator ဆိုတဲ့ group ကို Facebook မှာရိုက်ရှာပြီးတော့လာမေးလို့ရတယ်ပေါ့နော်လောလောဆယ်ကတော့ဒါဒီနေ့ Workspace Skills နဲ့ပတ်သက်ပြီးတော့အဓိကပြောပြထားတာဖြစ်တယ်ပေါ့နော်နောက်တဲ့ဒုတိယနဲ့တတိယနေ့ကျတော့ကျွန်တော်တို့theory ဘိုင်းနဲ့ပတ်သက်ပြီးတော့သူသေသနာရော theory နဲ့ဘိုင်းနဲ့ပတ်သက်ပြီးတော့ပြသွားမှာဖြစ်တယ်ပေါ့နော်ဆိုကြတော့ဒါဆိုတော့အစီအစဉ်လေးပါဒီမှာဆက်ပါဟုတ်တယ်ဒါဆိုရင်တော့ဒီနေ့အတွက်တော့ဒီလောက်ပဲပေါ့နော်6နာရီလဲခွဲပြီးဆိုတော့ဆိုရင်မနေ့ပြန်ကြလို့ရှိရင်ပြန်ပြီးတော့ဆရာတို့ဆရာမတို့နဲ့ပြန်ဆုံပါမယ်မနေ့ပြန်ကြရင်တော့ learning style map ရဲ့right brain left brain map နဲ့ပတ်သက်တဲ့ခေါင်းစဉ်တွေကိုလာပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဆိုတော့မနေ့ပြန်ဒီလိုအချိန်ပဲ9နာရီမှာပြန်ပြီးတော့ဆုံတွေ့ပါမယ်ဟုတ်ကျေးဇူးအများကြီးတင်ပါတယ် join ပြီးတဲ့ဆရာတို့ဆရာမတို့နေ့ညနေ9နာရီမှာပြန်တွေ့ကြပါမယ်Hi Christina, thank you so much. We're gonna end the section now. Yeah. Thank you, everyone. Yes. Thank you. ကျေးဇူးတင်ပါတယ်ဟုတ်ဆရာတို့ကျေးဇူးပါ join ပေးတာ Yes. ဆက်မှာပြန်ဆောင်ပါမယ်